คดีนี่อ๋อดีอ่ะแล้วแท้มั้ยดีๆๆดีปลาสัตว์ดีจะเซ็นไว้ทีเดียวกูมาทุบเลยทีอะคูดีนี่กะดีนี่ลาได้ตัวเดียว 5% ไปมั้ยโหว่าเนเน่ว้าได้ตัวเดียวปูลาแก่บาลูกว้าได้ตัวเดียวว้าได้ตัวเดียวเนเน่ว้าได้ตัวเดียวไซจีเดียวปะไปมั้ยกัวไซจีเดียวไซจีเดียวกูปะไปมั้ยนับพี่ดอนักเพียงลายเองดีดูเลยส่วนเองทีนี้ปลาได้เทเลยส่วนไฟปลาสันเนี่ยมันนักเพียงใส่ลาได้ดูดิส่วนตาลี่ยังสาวเปียกไหมยิ่งเนี่ยอ่ะยังน่ารักสุดาเดียวยิ่งต้องสาวเปียกไอ้เสี่ยฮัลโหลนักเพียงสันดีสุดาใส่ลาลูกเลยยาเลยทีนี้ปลาตัวอะไรไอเทมนี้เด็กก็อยู่ไม่ส่วนเองหัวเนี่ยยามไฟปลาสันยามไอ้ทีนี้ก็ว่าได้ดูดิลาบ้าว่าได้ดูดิด้วยပွက်တက်လို့ရတဲ့ dress လေးတွေပါမယ်အခြိသားစပန်စကတ်တွေပါမယ်နောက်ပြီးတော့ခြိသားခြိလီနင်ဘောင်းမီတွေပါမယ် plus size သမားတွေအတွက်ပေါင်ချိန်140 150 160 180 180 190 200 220 230 240 250အထိကိုเนาะအဲ့ဒါကဟိုပါလေထဲရတွေတစ်ထဲနှစ်ထဲစီတွေပဲရမှာเนาะကဲအခုပထမဦးဆုံးပထမဦးဆုံးကိုပထမဦးဆုံးကို discount လေးစပေးမယ်ကွယ်အဲ့ဒါညီစပေးလိုက်မယ်ပြီဒီနေ့အဲ့ဒါစိုင်မှာ12,000ရောင်းတဲ့ဟာကိုဒီနေ့ကဗျာဟိုဟာနဲ့ပေးမယ်9,000နဲ့ပေးမယ်ပေါ်မှာတော့9,000ရောင်းတာเนาะအစ်စ်ဆက်ဆက်9,000နဲ့ပေးမယ်စိုက်ကတော့စိုက်ကြီးပဲရမယ်ငါစိုက်ကြီးနဲ့10,000ရောင်းရှိတယ်ကဲအရှမ်းကောင်းတယ်9,000နဲ့ပေးမယ်သူကဇာသားလေးပါဘယ်နှစ်ယောက်ရမလဲဆိုတော့10ယောက်15ယောက်ရမယ်သူကလက်ဆိုက်ရှိမယ်80ရှိမယ်နော်လက်ဆိုက်ဒါလေးကလက်ဆိုက်ဒီမှာ9,000နဲ့ပေးထားတာနော်9,000နဲ့ပေးထားတာဇာ9,000ယူလို့ရေးပေးဒါမှမဟုတ်ရင်ဇာလက်ဆိုက်ဇာ80လို့ရေးပေးသူကလေအရန်ကောင်းတယ်နော်အရန်ကောင်းတယ်စိုက်သေးလေးရှိလိုက်လားသူကဘာစိုက်ကြလာမှာလဲလက်ဆိုက်ရဲ့80ရဲ့280ရဲ့လားထိတ်ထားရတယ်မှာကြည့်ကြည့်လိုက်လက်ဆိုက်80 280 380ဒီလာမယ်အမတို့9,000ဆိုတာဒီခေတ်ကြီးမှာလေဒီလို quality ဒီလို brand ကို9,000နဲ့လုံးဝမရအောင်အရောက်အကုန်မရအောင်เนาะအထည်အလွန်ဆုံးရှိမှ15,000လောက်ပဲရှိမှာတစ်ဆိုက်မှာ15,000လောက်ပဲရှိမှာဟမ်လက်ဆိုက်80 280တစ်ဆိုက်မှာ15,000လောက်ပဲရှိတာလက်ဆိုက်80 280ကြပြာခုဝတ်ထားတာလက်ဆိုက်เนาะလက်ဆိုက်ရမယ် 80 ရမယ် 280 ရမယ်ကြပြာခုဝတ်ထားတာကလက်ဆိုက်ပါယူမယ်ဆိုရင်အာမမအတန်မမအကြိုက်မမအကြိုက်ပေါင်ရင်ဟိုလောက်ကစရမယ်ရင်40 42 44 46လောက်ထိစရပါမယ်ဒါလေးကစာလေးပါရှင်အချက်လောက်ပေးပါဦးစာလေးပါဒီမှာကဒီလိုစတီးလေးပါပါတယ်သူကဒီလိုမျိုးလေးထိန်းထားတယ်နော်ရင်ထိန်းထားတဲ့ဟာလေးပါတယ်9,000ဆိုတာအမတို့အထဲ900ယူရင်တော့9,000နဲ့မရဘူးကြိုက်တဲ့နေရာမှာသွားမေးကြည့်ပါကြိုက်တဲ့ export lot တွေမှာထုတ်ကြည့်ပါ9,000ပေးရင်တော့ဒီလိုမျိုးအထည်900ထုတ်လို့မရဘူးเนาะအဲ့တော့ KP version 3 page ကိုသွားပေး left side 80 280 380ကြပြာခုဝတ်ထားတာ left side ကရင်40 42ရမယ်80က44 46လောက်ရမယ်280က48လောက်ရမယ်380ကရင်90ထိရမယ်เนาะသူကဇာကိုမှ quality ရောအသားရောအရန်ကောင်းတယ်ဇာဆိုပေမဲ့အောက်ကမပောက်ဘူးเนาะအောက်ကမြင်ရတဲ့ဇာမပောက်ထိုင်းနဲ့ပို့ပေးပါတယ်ရှင်အဲ့တော့ဝါတဲ့သူတွေကြပြာခုဝတ်ထားတာလက်ဆိုင်ပါထမိန်နဲ့ဝတ်လဲလှတယ်ဘောင်းပီနဲ့ဝတ်လဲလှတယ်ကိုကဒီလိုမျိုးဘောင်းပီတွေထည့်ဝတ်ခြင်းလဲဆိုလဲဒီလိုမျိုးထည့်ဝတ်လို့ရတယ်ဒီမှာအခုခေတ်ပိတ်ဆဈေးနဲ့တော့ဒီလိုပိတ်ဆတကိုက်တောင်9,000လောက်ရှိရယ်နော် 9,000 လောက်ရှိပါတယ်အဲ့တော့ဒါလေးကြရင်ဓာတ်ပုံရိုက်ပါ left side 80 280 380ထိရပါမယ်9,000နဲ့ပေးထားပါတယ်နော်ပင်ထောက်ထားတဲ့ KP Fashion 3 page ကိုသွားပေးရမယ်အထည်ကတော့ဟိုဟာလောက်ပဲရှိမယ်အထည်20နော် size စုံကမှ20လောက်ပဲရှိမယ်အတွက်ကြောင့်မြန်မြန်လေး CV ကိုသွားပေးပါဒါတော့ကွာခန့်တယ်တိလားနည်းနည်းဝရတဲ့သူတွေဝတ်လိုက်တယ်ဆိုရင်အောက်ကလေ Korea skirt ထမိန်လေးတွေလေ Korea skirt ထမိန်ရောင်လေးတွေနဲ့ဝတ်မယ်ဆိုရင်အရန်ခန့်တယ်နော်အဲ့တော့ဒါလေးကစိုက်တယ်ဆိုရင်9,000နဲ့ယူအယောက်20ပဲရပါမယ်ရှင်သူကဇာသားလေးနော်ဇာသားလေးပါဒီလိုမျိုးလေးတွေဝတ်လဲရတယ်လက်ကလည်းဒီလိုလက်ကလေးရှင်ဘတ်မှာလည်းဒီမှာနော်ဒီမှာ steel လေး steel joe လေးဟိုပါလေဒီလိုမျိုးလေးမမလေးအလှလေးအလှလေးရတော့ရင်ဘာမဟိုက်တော့ဘူးပေါ့နော်ဒီလိုမျိုးလေးဆိုတော့လည်းဘက်မှာကက်ကက်ကလေးတစ်ဖြစ်တာပေါ့
ဒါလေးရပါမယ်ရှင်ဒါလေးယူခြင်းနဲ့ဆိုရင် KP Fashion 3 page ကိုသွားပဲရက်ပြီလားသမောကဲနောက်တစ်ခုကငါ့ကိုကြည့်ဝမ်းနေရတော့အမြင်ဆွဲလာတာပြေကဲဒါလေးပြမယ်1000ခွဲပါဒီနေ့ပုံတင်လာတယ်1000ခွဲဒီနေ့ယူမယ်ဆိုတော့ 5% ပေးမယ်เนาะမနှက်ပြန်ဆိုင်လာမယ်ဆိုရင်လည်း 5% ပေးမယ်ဒီနေ့ live ထဲမှာပါတဲ့အင်းကြီးတွေကိုမနှက်ပြန်ဆိုင်မှာလာယူမယ်ဆိုရင် 5% ပေးပါမယ်ဒါ small อ่ะရှိသေးလားဟုတ်ကဲ့ပါမမနီလာ small media လက်ဆိုင်ကြဗျာအခုဝတ်တဲ့ဟာက small ရဲ့ medium ရဲ့လက်ဆိုင်ရဲ့ရမယ်တရားရာဂိုင်းလုံးခြီသားစစ်စစ်ဖြစ်ပါတယ်เนาะတရားရာဂိုင်းလုံးခြီသားလုံးဝ cotton စစ်စစ်ပါလိုချင်တယ်ဆိုရင်1000ခွဲကို 5% ဆိုတော့950ရ14501400နဲ့ပေးမယ်1000ရှော့ပေးမယ်เนาะအဲ့တော့ဒါလေးကအယောင်ကတော့ဒီတယောင်ဝဲရတော့မယ်လာတာတော့3ယောင်လာတာဒီတယောင်ဝဲကြံတော့လို့เนาะထောပတ်စိမ်းယောင်လေးတယောင်ဝဲရပါတော့မယ်ကြိုက်တယ်ဆိုတော့ဒါကတော့ကြဗျာတို့ကတော့ဒီလိုပုံစံမျိုးလေးတွေကြိုက်တယ်ဒီလို crop top လေးဒီလိုဝတ်လဲလှတယ်စီဝတ်ခြင်းလဲလှတယ်ကြိုက်တယ်လို့ဝတ်လို့ရတယ်လက်ကခောက်ဝတ်လဲရတယ်ဖြန့်ဝတ်လဲရတယ်ဒီလိုခောက်ဝတ်ခြင်းနဲ့ဆိုလဲလိုမျိုးခောက်ဝတ်ခြင်းနဲ့ဆိုလဲရတယ်เนาะအဲ့လို free style ကြိုက်တဲ့သူတွေအတွက်ကတော့ဒါလေးကဒီနေ့ယူမယ်ဆိုရင်1000ခွဲကို1400နဲ့ရမယ်ကြဗျာပြောတာသူများ page ရှင်မှာဒီက2000 3000ရောင်းပါတယ်အဲ့ဒါမလို့ကြဗျာဟိုဈေးစင်ကြဗျာလုံးဝ short ပေးလို့မရပါဘူးဘာလို့လဲဆိုတော့ဒါတော့ကြဗျာဒီနေ့1000 short ပေးလိုက်သေးတယ်เนาะဘလောက် ठी လဲဆိုရင် short ပေးလို့မရတာတောင်1000 short ပေးလိုက်သေးတယ်เนาะအဲ့တော့ဒါလေးကကြဗျာကိုချတာ small ပါဒါလေးကြိုက်တယ်ဆိုရင်တော့ကြဗျာဒီနေ့ပုံတင်ထားတယ်ပုံတင်ထားတဲ့ရှိမှလည်းဝတ်ထားတဲ့ fashion လေးတွေဝင်ကြည့်လို့ရတယ်ကိုကြိုက်နှစ်သက်တဲ့ပုံစံမျိုးလေးတွေ fashion မျိုးလေးတွေဝတ်လို့ရတယ်ဒါ skirt အမဲနဲ့ဝတ်လဲလာတယ် skirt အမဲတူလေးပြတယ် skirt အမဲအတူလေးနဲ့ဝတ်လဲလာတယ်ကြဗျာတို့အခုဝတ်တဲ့လိုမျိုးဒီလိုခလုတ်ခလေးတွေ crop top လေးနဲ့ဝတ်လဲလာတယ်เนาะဒီလိုမျိုး skirt အမဲတူလေးနဲ့အဲ့လိုမျိုးလေးတွေဘိုက်ပေါ်တာမကြိုက်ဘူးဆိုရင် cut dress skirt ကလေးတွေနဲ့ဝတ်အဲ့လိုမျိုးလေးဆိုလဲလာပါတယ်ရှင်ဒီမှာเนาะ skirt ကလေးနဲ့ဝတ်လဲလာတယ်ကိုအိမ်မှာရှိတဲ့မြည်သည့် skirt နဲ့မဆိုဝတ်လို့ရတယ်ကိုအိမ်မှာရှိတဲ့မြည်သည့်ဂျင်းပေါင်းမီနဲ့မဆိုဝတ်လို့ရတယ်เนาะဒါလေးက1000ခွဲကိုဒီနေ့ယူမှာဆို1400နဲ့ပေးထားပါတယ်တရားရာဂိုင်းလုံးခြီသားစစ်စစ်ဟုတ်တယ်မမလိုင်းမကောင်းကြဗျာလေဈေးမရောမူပစ္စည်းတွေပြပြပေးတာကြိုက်တဲ့သူကတော့စီပြီးသွားနောက်နေ့ကြမှာကွာဆိုင်လာခြင်းနဲ့သူလည်းလာပေါ့တော့ကြဗျာကြတော့ဆိုင်မှာကိုပစ္စည်းတွေဘာပစ္စည်းတွေဆိုတာ review ပြောပေးတာပါ review လေးပြောပေးတာမမတို့ line ကောင်းမှပြန်ကြည့်ပြီးတော့လာလဲရတယ်တကယ်လို့များဟာပြတဲ့အင်ကြီးလေးကြိုက်တယ်ဆိုရင်လည်းဆိုင်ကိုပြေးလာလို့ရပါတယ်เนาะဒါသည်မနှက်ပြန် 5% နဲ့ရပါမယ်ဒီအင်ကြီးလေးကအများကြီးတော့မရှိတော့အများကြီးတော့ကြဗျာလေ line မလွင့်ခြင်းဘာလို့လဲဆိုတော့ဆိုင်မှာပစ္စည်းတွေကုန်သွားလို့ကုန်းကုန်းဝိုင်းကြဗျာလည်းပြန်မရှာနိုင်ဘူးအဲ့ပစ္စည်းတွေလည်းကိုကြိုက်တဲ့ပစ္စည်းတွေကခုနောက်ပိုင်းနဲတဲ့အခါကြတော့လေအဲ့တော့ဒါလေးက1400နဲ့ရပါမယ်เนาะမနက်ဖြန်လာယူမယ်ဆိုရင်သူက small medium left side 80 ठी ရှိရယ်เนาะ left side ठी ပဲရှိပါလား small medium left side ठी ရှိပါမယ်ကြဗျာဝတ်ထားတာကြဗျာဝတ်ထားတာကဟိုပါเนาะ small ပါเนาะ small တော့မှကြဗျာတို့ဒါဝတ်လို့ရတယ်เนาะအဲ့တော့ဒါလေးက 5% discount နဲ့ရမယ်အင်ကြီးလေးဖြစ်ပါတယ်နောက် plus size သမားလေးပလတ်ဆိုင်သမားတွေဒါလေးပြမယ်အဲ့ဒါက1800ကိုအညွတ်တရာမပြတော့မယ်ပစ္စည်းမရှိဘူးဝါးရီကမရှိတော့ဒီအားတော့လေနည်းနည်းဝါးတယ်မမတွေအတွက်ပဲပေါ့နော်အဲ့ဒါအိတ်ကြီးရှိရနော်ပုံမှန်အဲ့ဒီအိတ်ကြီးရှိရအဲ့ဘာဆိုင်ကြီးပါလဲအဖာယံကောင်းနေဆွဲဤတုံးနေရပဲပေါင်180ရလာတယ်မမဒါပေါင်180ရတယ်ဒါလေးကထမိန်နဲ့ဝတ်လဲလာတယ်အယံဘရန်ကောင်းတယ်နော်အယံဘရန်ကောင်းတယ်ဒါလေးက 5% နဲ့ရပါမယ်1800 5% ဆိုကြဗျာ1800နဲ့ပေးမယ်ဒစိတ်ကအကုန်ပါတယ် Excel Medium လက်ဆိုင် 80 280 380တိရှိတယ်သူလဲအပားကဆွဲသားပါတော့အောက်မှာခါကျိုးကြီးလေးပါပါတယ် Medium ကတော့အများတော့ size ကြီးပဲရမယ်တိလားဒါကလေအဓိကတော့ plus size မှာလာတဲ့ဟာပေါ့နော် Medium တော့မှသူကကတ်တင်ကြီးရယ် Medium ကတော့တစ်ယောက်နှစ်ယောက်ပဲရမယ်သူကအသားဆွဲသားနော်အသားဆွဲသားပါဒါလေးက10ယောက်လောက်ရမယ်အရန်ကောင်းတယ်ဒီပစ္စည်းကတော့လေပစ္စည်းဟို export ထဲမှာလုံးဝဒင်းဒောင်မီနေတဲ့ quality ရဲ့မှာပါတယ်ဝေးရတဲ့အခါမှာလဲဖီလင်ကဒင်းတောင်မီနေတဲ့ quality ထဲမှာပါတယ်ဝစ်လိုက်လို့ရှိရင်လဲတကယ်ကိုဟောလှတဲ့ကြီးလိုက်တာနဲ့ brand ဝစ်ထားတယ်လို့ခံစားရတဲ့ထဲမှာပါတယ်ပေါ့နော်ဒါကဒီနေ့1800နဲ့ရပါမယ် medium size ကနည်းနည်းပဲရပါမယ်ပေါင်ချိန်250ကြီးရမယ်ဒီအင်းကြီးကပေါင်ချိန်250ကြီးရမယ်ပေါင်ချိန်150ကနေပေါင်ချိန်250ကြာထိရပါမယ်ဒါလေးကဒီနေ့ယူမယ်ဆိုရင်1800နဲ့ပေးရပါတယ်ဒစိတ်ကအပြည့်ပါတယ်
အိမ်ပြန်ရောက်သွားရင်လည်းတူတယ်။ကုချီလေးမလား။အိမ်မှာ။ဒီပေါ်မှာ။ဒီရှိတော့တနည်းရယူပါ යි เนาะဒါလေးက18,000နဲ့ရမယ်အင်ကြီးလေးဖြစ်ပါတယ်မူရင်းဆေးက18,000ပါเนาะမူရင်းဆေး18,000ကိုဒီနေ့ဒါကတော့ plus size เนาะ plus size တွေအတွက်ပါဝရတဲ့သူတွေအတွက်ပါဒီလိုအောက်မှာခါလေးကအထင်းတရေရိုးလေးပါတဲ့အတွက်ကြောင့်တကယ်လို့အပေါ်လေးကိုအဲ့လိုမျိုးလေးတွေတိုးပြီးတော့ဝတ်မယ်ဆိုလဲရပါတယ်မမယူရမယ်မမယူမမယူရမီဒီယံယူပါလားမီဒီယံယူပါလားဒီမှာမီဒီယံမီဒီယံတယောက်ပဲရမယ်เนาะအဲ့တော့လက်ဆိုင်ရမယ်80ရမယ်တွေးဆိုင်ပါမရှိတော့เนาะဒါပေမဲ့လက်ဆိုင်80ဟမ်280ရှိရဒီမှာရှိရလက်ဆိုင်80 280ရမယ်เนาะဒါမီဒီယံကတော့မမဤယူသွားပြီမမဤယူသွားပြီဆိုတော့380ထိလည်းရှိရဟုတ်တယ်လက်ဆိုင်80 280 380ခေါင်းဝင်းနေပါလားတဲ့ပါတယ်အဲ့တော့ဒါလေးကဝါတဲ့သူတွေတဲ့အာဒီမှာအယံဘရန်ကောင်းတာနော်အမတို့အသားဘရန်လာကန်ကြီးလာကန်ကြီးဒီနေ့တွေတယောက်သေးဆိုတယ်ဒီလိုဒီဇိုင်းမျိုးနဲ့ဒီလိုအသားမျိုးကိုကြိုက်တဲ့သူကတယောက်သေးကို၄၅တဲ့ယူတယ်ဟိုမှာမီဒီယံလေးကုန်သွားပြီလက်ဆိုင် 80 280ရမယ်လက်ဆိုင်လေးပြပေးမယ်လက်ဆိုင်လေးရပေးမယ်ဒါလေးကလက်ဆိုင်လေးဟာ80လက်ဆိုင်ယူလားအော်ဒါ80လက်ဆိုင်ယူမလားမမလက်ဆိုင်ပဲရတော့မယ်မီဒီယံမရတော့ပါဘူးရှင်မီဒီယံကတထည်ပဲရှိရဒါကလေ9ထည်တော့ပဲရမှာเนาะလက်ဆိုင်ယူကြည့်တကယ်လို့ तू ကလေဒီလိုမျိုးလေးဟိုခါကျိုးနဲ့ဆိုတော့လေခါကျိုးနဲ့ဆိုတော့လေကိုကဒီလိုခါကျိုးသိအောင်ချီလို့ရတယ်တိလားဒီ brand အရန်ကောင်းတယ်ကျဲသီးတွေအားဆကျဲသီးတွေအားဆကတ်တွေအားဆအရန်ကောင်းတယ်အသားလည်းအသေးကောင်းတယ်သားလည်းအသေးကောင်းတယ်เนาะကြပြားလေဒီအားလေအစင်ဆုံးလားเนาะဒါပေမဲ့စိုက်မရောင်းစရာမရှိတော့မှာဆိုလို့အရန်လည်းရောင်းရတဲ့ပစ္စည်းမို့လို့ဒီတောင်လေးတည်းပဲကြပြားမှာလေနည်းနည်းလေးအရေအတွက်များလို့ကြပြားဒီတရားအရေအတွက်ဆိုတော့9ထည်လောက်ပဲရှိရပါ9ထည်8ထည်ပဲရှိတာတခြားအစင်တွေဆိုလဲလေဒီ brand မှာလာတဲ့ဒီ lot မှာလာတဲ့ဟာအကုန်လအသားတွေအကုန်ကောင်းဒင်းဒောင်းကြီးနေတဲ့ export ဆိုတာထားပဲဈေးနှုန်းလေးပြန်ပြောပေးပါတယ်မမ9000မှာ18000ကိုဒီနေ့ live မှာယူတဲ့သူက18000နဲ့ရပါပါနော်မူရင်းဈေး18000ကို18000နဲ့ရမယ်ဟမ်ဒီတရားမရှိဘူးဟုတ်လက်ဆိုင်ကလားဒီက2ထည်ပဲရှိတော့ခါမီအဲ့မှာမီဒီယံပါရှိလဲလက်ဆိုင်ကလက်ဆိုင်ကဒါလေးပဲရမယ်နော်လက်ဆိုင်ကဒီဟာလေးရမယ်လက်ဆိုင်ဒီဒီရဟာနဲ့လက်ဆိုင်နဲ့80ပေါ့နော်ကြပြာဝတ်ထားတဲ့ဟာမှာက80ရယ်280ရယ်380ရယ်ရမယ်လက်ဆိုင်ကတော့ဒီအယောင်ကြီးရမယ်ဒီအယောင်တော့3ထည်ပဲရှိတာနော်အများကြီးမရှိဘူးဒီအယောင်တော့မှ3ထည်ပဲရှိတာဒီစီတိုင်းမှာ8ဒီပက်ကင်းနေကတ်ဒီအကုန်အပြည့်ပါတယ်เนาะအကုန်အပြည့်ပါတယ်ဒါလေးကတော့လက်ဆိုင်ရတယ်เนาะအသားလည်းတူတူပဲအသားလည်းအရင်ဆွဲတာဒီမှာကြည့်အဆွဲသားပါတယ်ဤဆက်နာဝတ်ထားရပြီလေအရင်ကောင်းတယ်အဲ့တော့ကြပြာဝတ်ထားတဲ့ဟာကမီဒီယံကမမဤရသွားပါတယ်เนาะဟော channel သူလေးတွေကတော့မမတို့80ရမယ်380ရမယ်အာ280ရမယ်380ရမယ်ပေါင်250ထိတော်တယ်เนาะပေါင်250ထိတော်ပါတယ်ကဲနောက်ထပ်တစ်မျိုးပြမယ်မမတို့နောက်ထပ်တစ်မျိုးပြပါမယ်ဒါလေးပြမယ်ဒါဘယ်လောက်လဲ16000 16000ဆိုဒီနေ့ယူမယ်ဆို15000နဲ့ရပါမယ်เนาะဒါလေးက15000နဲ့ရပါမယ်ဒါမီဒီယံ15000နဲ့ရပါမယ်အဲ့ဒီလိုလေးဝတ်ပါလားအမတို့ဒါကပြန်နဲ့မတော်လို့ဒီလိုလေးဝတ်ပါလားလှတယ်မဟုတ်လားအာဒီလိုလေးဝတ်ဒီစကတ်ကလေးနဲ့ဒီအင်ကြီးနဲ့တိတ်လိုက်မမဝဝတွေเนาะကပြန်တော့မတော်လို့မမဝဝတွေအတွက်ကိုပြောပြတာဒီစကတ်ကexport span မှာသူကဈေးနှုန်းလေးက15000 15000ဆိုတော့လဲ14000နဲ့ရမယ်ဒါလေးက16000ဆိုတော့15000နဲ့ရမယ်เนาะဒီလိုလေးဝတ်အရင်လှပါတယ်ရင်ရင်လေးနဲ့လှတယ်အယောင်လေးလဲလိုက်တယ်မျက်စိလေးလဲညိနေဒီဟာလေးကိုကြပြဝတ်ပြမယ်เนาะဒါက small ရှိတော့လား small ရှိမှာဒါ small လက်ဆိုင်ရှိတော့နောက်တစ်ထည်ကြံနှစ်ထည်ကြံလေးဟမ်လက်ဆိုင်လက်ဆိုင်မရှိကျန်တာကုန်ရှိတယ်။ तू ကကတ်တင်ကြီးတယ်ဒီဟာလေးဆိုကတ်တင်ကြီးတယ် small ဆိုဘာမှတော့ဝတ်လို့ရပြီ။ small medium ဆိုတော့တော့ဝတ်လို့ရလိမ့်ဒီမှာ तू လည်းအသားရံကောင်းတယ်နော် तू လည်းအသားရံကောင်းတယ် brand imisu brand ဖြစ်ပါတယ်။ဒါလေးလည်းအသားလေးကိုပျော့ဤတုံးဖတ်နေရပဲ။ तू ကအဲ့လိုမျိုးဖွင့်ဝင်ရယ်လှတယ်ပိတ်ဝင်ရယ်လည်း
လာတယ်ဘောင်းမီတဲ့ထဲဝင်ရင်လည်းလှပါတယ်ဒီနေ့ယူမယ်ဆိုရင်တထောင်ခွဲနဲ့ရပါမယ်အသားကလည်းဣဆက်ဣဖတ်နေတာပါပဲเนาะဣဆက်ဣဖတ်နေတာပါပဲ brand name က Imisu brand ဖြစ်ပါတယ်အဲ့တော့ဒီလိုမျိုးလေးတွေဖွင့်ဝယ်လဲလှတယ်ကိုကမိမဆန်ဆန်ကြီးမကြိုက်ဘူးဆိုဒီလိုမျိုးလေးတွေဖွင့်ဝယ်လို့ရတယ်ရုံးသမားတွေဆိုရင်စီပြီးတော့ဘောင်းမီတဲ့စတိုင်ပန်နဲ့ထဲဝယ်လို့ရတယ်เนาะစတိုင်ပန်နဲ့ထဲဝယ်လို့ရပါတယ်ဒါလေးကလည်းအပားအရန်ကောက်ပါတယ်။သူက16000ကိုဒီနေ့ယူမယ်ဆိုရင်15000နဲ့ရပါမယ်ရှင်။15000နဲ့ရပါမယ်နော်။ဒါလေးကကြပြအခုဝတ်တာ small လေးပါ။သူက small ရယ် medium မရှိတာနော်။လက်ဆိုင်မရှိ။ small medium ရမယ်။80ရော?ရှိတယ်။ဟာလက်ဆိုင်တစ်ဆိုင်ပဲမရှိမှာ။ small ရှိမယ် medium ရှိမယ်80ရှိမယ်နော်။ကြပြဝတ်ထားတာက small ပါ။ကြိုက်တယ်ဆိုရင်ဓာတ်ပုံရိုက်ပြီးတော့မမတို့ကKB version 3 page လေးမှာသွားပြီเนาะခဗျာအထည်လေးတွေပဲ review လေးတွေပြောသားမှာเนาะအဲ့တော့ကိုက style pan လေးတွေနဲ့ဝတ်မယ် jean လေးတွေနဲ့ဝတ်မယ်ဆိုတော့ဒီလိုမျိုးလေးတွေတကယ်တော့သူက style pan နဲ့အမဲနဲ့ဝတ်တာပိုလှတယ်เนาะ style pan အမဲလေးတွေနဲ့ဝတ်တာပိုလှပါတယ်တကယ်လို့မြန်ဒီလိုဘောင်းမီနဲ့မွေဘူးကျမကတော့နည်းနည်းလေးဝရဲဆိုရင် this skirt လေးနဲ့ဝင်လဲလှပါတယ်เนาะ this skirt လေးနဲ့ကျမပါเนาะ this skirt ကလေးနဲ့ဝတ်မယ်ဆိုလဲလှပါတယ်ရှင်ဒီလိုလေး one side ယူခြင်းနဲ့ဆိုလို့ယူရတယ်။ तू ကတော့အပါအရန်ကောင်းတယ်။အနောက်မှာလည်းတရေချိုးပါတယ်နော်။တရေချိုးပါပါတယ်။ तू ကတော့ medium size နော်။ဒါလေးက medium မှာ तू ကတော့ဘာအစင်နေရှိတယ်ဆိုရင်တထောင်ခွဲထဲမှာဆိုရင်နက်ပြာလေးနော်။နက်ပြာစင်လေးရှိတယ်။ယူနဲ့အမဲနဲ့ရှိမယ်။ तू ကတော့ size ကြီးရယ်နော်။မမတို့ size ကြီးရယ်။အမဲခွေးလေးရှိတယ်။ခါ size ကလေး34လောက်တောင်ရမယ်တိလားเนาะ34 36ထိရပါတယ်เนาะခါဆိုင်က34 36ရပါတယ်ဒါလေးတွေကတော့1000ခွဲပါဒီနေ့ယူမယ်ဆိုရင်14000နဲ့ရမယ် export span acid တွေဖြစ်ပါတယ်သူကတော့အရန်အရှိကြီးလည်းမဟုတ်ကျွန်မကတော့အရက်ပူတယ်ဆိုရင်ဒါမျိုးကိုဝင်သူကအရန်ကြီးလည်းမရှိဘူးအောက်ကိုပုံနေတဲ့အရှိမျိုးလည်းမဟုတ်ဘူးသူကအပားလည်းအရန်အေးတယ် quality အရန်ကောင်းတဲ့ span မှာလာကင်ကြည့်ပြီးမှဝယ်လို့ရပါတယ်เนาะလက်ပြာလေးယူမယ်လက်ပြာတစ်ထည်ပဲရှိရလားဟုတ်မှာရှိရနော်ဒေါ်မီမီမိုးဒါလေးရှိရနော်ဒေါ်မီမီမိုးက site ကလေးနဲ့တစ်ချက်ပြောပေးနော်ဒေါ်မီမီမိုးဒါလေးရပါတယ်ရှင်နှက်ပြလေးတစ်ချက်လောက်ဓာတ်ပုံရိုက်ပေးနော်မမအရန်တန်တယ်နော်မမတို့ဒါလေးဟိုကြပြတို့ဒါလုံးဝ export quality နဲ့အပြည့်ထွက်တဲ့ export quality အသားနဲ့အပြည့်ထွက်တဲ့စကတ်တွေပါအသားတွေအရန်ကောင်းတာပေါင်း4000ဆိုတာအရန်ကန်တယ်ဒီမှာကျတော့ပိတ်ဆောက်တယ်ပိတ်ဆောက်တော့အများကြီးသုံးတာနော်အများကြီးသုံးတာမမဒေါ်မီမီမိုးလေးကဒါလေးရတယ်နော်စီပြီးသွားပေးပါရှင်သူကအမဲဝိုင်းလေးရှိရဲအမဲခွေးလေးရှိရဲနော်အမဲဝိုင်းလေးရဲအမဲခွေးလေးရဲထော့ဘတ်စိမ့်လေးရဲရှိပါတယ်ရှင်နော်ဒါမျိုးလေးရှိပါတယ်ဒါလေးကတော့14000နဲ့ရပါမယ်ဒီနေ့လာမယ်ဆိုရင်ပေါ့နော်မလေးရှားလည်းပို့ပါတယ်ရှင်ကဲနောက်တစ်ခုပြပါမယ်ဒါလေးကတော့ကို့မြန်မာလူမျိုးတွေတအားကြိုက်တယ်စွဲသားနော်ဆွဲသားလေးဖြစ်တယ်ထမိန်နဲ့ဝင်လဲဆွဲသားဟိုမှလေအပားလုံးဝမပါပဲနဲ့ဆွဲသားအထူပါရှင်အထူဟိုမှပြော့ဤတုံစင်းနေရပဲလုံးဝလာကင်ကြည့်ပါဆွဲသားအထူပါခါ30မရဘူး32လောက်ကစမယ်32 34 36လောက်မှရပါချောင်းနေလိမ့်မယ်မအမဲခွေးယူမယ်တဲ့မက်ကြီးကြီးသေးရအမဲခွေးယူမယ်ဟုတ်ကဲ့ပါမမကပြောင်းပင်ထောက်ထားတဲ့ KP Fashion 3 page လေးဟိုလာပြီးနော်ကဲစွဲသားပန်းရောင်နော်စွဲသားပန်းရောင် medium သူကတော့ size ကလေးတွေရတော့လေဟို size စုံတော့မရှိဘူးဘယ်အယောင်မှာဘယ် size ဘယ်အယောင်မှာဘယ် size အဲ့လိုမျိုးတော့ size ကတော့အဲ့လိုတော်တော်ဟွာဒီပန်းရောင်ထဲမှာဆိုရင် small နဲ့ medium line လာမယ်အဖြူထဲမှာဆိုရင် large size နဲ့ XL နဲ့ line လာမယ်အဲ့လိုမျိုးလေးဆိုတော့ဘာ size လေးတွေဆိုတော့ CB မေးပေးနော်ဒါပန်းရောင်လေးရှိမယ်နော်အဖြူရောင်လေးရှိမယ်အမဲရောင်လေးရှိမှာ1000ခွဲပါ1000ခွဲကိုဒီနေ့ကြပြတော့ live မှာယူရင်14000နဲ့ရပါမယ်14000နဲ့ရပါမယ်အရန်တန်တယ်လာကိုက်ကြည့်ပါเนาะသူကတော့ medium လက်ဆိုင်တော့ small လက်ရှိရယ်နည်းနည်း small medium လက်ဆိုင် XL လာပါတယ်เนาะ small medium လက်ဆိုင် XL လာတယ်သူကတော့ကို့မြန်မာလူမျိုးတွေအကြိုက်ပေါ့เนาะကို့မြန်မာလူမျိုးတွေကဆွဲသားကြိုက်တယ်နောက်ပြီးတော့ထမိန်ကြိုက်တယ်ဘောင်းမီဆိုလဲအပေါ်ကနေအဲ့လို bike တွေပါတွေကိုကတ်နေတဲ့ဟာမဟုတ်ပါနဲ့ဒီလိုမျိုးဒီမှာအတွန့်လေးပါတဲ့အခါကျတော့ bike ပူတာတွေပါတွေကိုလဲကွာဘိုက်မှာကတ်မနေဘိုက်ကြီးမှာကတ်ကတ်ကြီးဖြစ်မနေဒီမှာအဖုံးလေးတဖုံးပါတဲ့ခါကြတော့လေမမဝတ်ထားတဲ့ရှက် M size ယူမယ်တဲ့ဟုတ်ရတယ်မမသူက small medium XL ရှိပါတယ်เนาะ small ရဲ့ medium XL ရှိပါတယ်သူလည်းအသားလေးကိုပြော့ဣနေရပဲเนาะ
တော့ဒါလေးတွေကအရန်ဝတ်လို့ကောင်းတဲ့ဟာလေးတွေပါဒါကတော့တောင်းခွဲကိုဒီနေ့ live မှာယူတဲ့သူတွေဆိုရင် 5% discount 14,000 နဲ့ရပါမယ်เนาะအယောင်ကဒီထက်ပိုစုံတယ်ဒါပေမဲ့ live တက်မှာခင်ဗျာနည်းနည်းပဲထည့်ထားလို့เนาะဒီ၄ယောင်ပဲထည့်ထားလို့ဆိုတော့ main အယောင်လေးကအဖြူအမဲပန်းယောင်အဝါလေးပေါ့เนาะအဲ့ဒါလေးက14,000နဲ့ရပါမယ် site လေးတွေကတော့ CB မှာမေးပေးပါเนาะအစားပြီးတော့ cake ခေါင်းဝင်哦ခေါင်းဝင်မပြခင်ဒါလေးပြမယ်3ယောက်ဖဲရမယ်ခြိသားတရားရာဂိုင်းနှုံးခြိသားဒါဈေးဘယ်လောက်လဲ3ယောက်ဖဲရမယ်နို2ယောက်မှာခထားတဲ့ကလေးရတာဆိုနှစ်တောင်းခွဲနှစ်တောင်းခွဲပါနှစ်တောင်းခွဲကိုစီပီဝင်မရဘူးတဲ့ကိုကလောအသေးလေးရစီပီဝင်မရလို့ဒေါ်မိမိဘိုးတခြားတော့ဟိုင်းပေးပါကဗျာဝတ်ထားတာတယောက်မဲရှိမယ်ဟောမှာကဗျာဝတ်ထားတာတယောက်မဲရှိပါတယ်သူကအပားလည်းအရန်ကောင်းတယ်ဒီလိုစီဝတ်လည်းလှတယ်ဖွင့်ဝတ်လည်းလှတယ်အဲကဗျာဝတ်ထားတာစမောပါเนาะသူကတော့အရန်ကတော့တယောက်မဲထောပတ်စိမ့်တယောက်မဲရှိပါတယ်ရှင်ကဗျာတို့ကတော့အဲ့လိုစီဝတ်ထားတဲ့ကိုဖွင့်ဝတ်တာကိုပို့ကြိုက်တာညာကဘာဆိုင်လဲ free cutting ကြီးရေ million တော့တော်တော်ကြီးရေ free cutting ဟုတ်ဘူးပါတယ်ကဗျာမိုက်ရေပါအောင်မှကြည့်တယ်ကျွန်တော်မမညီမလေးကမှရှိတယ်มาตําบ่าวะมีดีอ่ะฟรีไซด์เก็บดิเว้ยฟรีไซด์มาฟรีไซด์ตัว2000คว้ยฟรีไซด์บาฉีดาตะยายาไก่น้องฉีดาบาตัวละมาดิโลเมียวตัวแบรนด์ตะမျိုးบ่เนาะตัวแบรนด์อะยังเนี่ยเนี่ยตะမျိုးเด้มาป่าเด้ဒါလေးကနို2ယောင်လေးပါเนาะနို2ယောင်လေးခြိသားကော်တွန်အေးအေးလေးတွေကြိုက်တယ်ဆိုရင်နို2ယောင်က3ယောင်3တဲရမယ်အမဲယောင်ကတစ်ထဲရပါမယ်เนาะနို2ယောင်က3တဲရပါမယ်ဒါလေးကနို2ယောင်လေးเนาะခြိသားယင်42 44သမားတွေကောင်းကောင်းဝတ်လို့ရပါတယ်ယင်42 44သမားတွေကောင်းကောင်းဝတ်လို့ရပါတယ်2000ခွဲဆိုရင်10%ပေးမယ်ဒါလေးကိုပြ3တယ်ပဲရှိတော့လို့10%ပေးလိုက်မယ်เนาะ10%ပေးပါမယ်2500နဲ့ရမယ်နို2လို့ရေးပေးเนาะဒါလေးက2500နဲ့ရမယ်နို2ယင်44 42 44ရပါမယ်เนาะနို2က3ယောက်ရပါမယ်ရှင်အနက်ကတော့တစ်ယောက်ပဲရပါမယ်เนาะအနက်ကလေးကတစ်ယောက်ပဲရပါမယ်ကြပြအနက်ကလေးဝတ်ပြပေးမယ်เนาะအနက်ကတော့ဝတ်ပြတာเนาะနောက်ဟိုခဲအောင်ချီဖုန်းနေလေခုနလိုက်ခဲထည့်မယ်ဆိုတော့ဟိုခဲအောင်များသေးတယ်ဟာလေဖြူအဖြူမကြခဲမကြလေဟိုတောင်းပေါ့ကခုနအိတ်ကန်းနှစ်ဖက်နဲ့ဟုတ်တယ်အဲ့ငါအများကြီးတွေ့တယ်လို့ပဲအေးဟုတ်ကဲ့ဟုတ်လားငါတွေ့နေတယ်နော်ချေးရှိသေးတယ်မှဒီမှာဒါကတော့ရန်ဝတ်လို့ကောင်းတယ်ကြပြတို့ဒါကလေကြပြတို့အခုယူနေကြ export တက် quality တခုမြင့်တဲ့ export ပေါ့နော် export ပဲနော် export ပဲကြပြတို့အခုပုံမှန်ယူနေကြဒီမြန်မာနိုင်ငံကဒီအမှန်တိုင်းပြောရရင်ဒါမြန်မာနိုင်ငံက expo မဟုတ်ပါဘူးရှင်တခြားနိုင်ငံ expo ကိုကဗျာအဲ့လိုပစ္စည်းတချို့တော့ဝတ်ဖို့ပြန်ယူလိုက်တာပေါ့နော်အဲ့အတွက်ကြောင့် quality အရန်ကောင်းတယ်အရန်ဆိုမှအရန်အပားလေးတကယ်ကိုတင်းတောင်းပြီးဝါတဲ့သူတွေဝတ်တပောင်းပြီးရှိတာပေါ့မပြမယ်ချီလီနေနေပါတယ်နော်ဒီမှာကဗျာကိုထားသူကလက်လှတာအဓိကသူ့ရဲ့လက်ကအားသာခြင်းငါဒီမဲလေးယူလိုက်ကောင်းလားမသိဘူးတော်ဒီမှာစာလေးတွေပါတယ်သူ့ရဲ့အဓိကဒီမှာအမစာတန်းလေးနှစ်တန်းလေးနဲ့ဟုတ်တယ်အနက်ကလေးကော့ကော့ယူလိုက်အောင်ပါယူလိုက်မကြည့်ဟုတ်တယ်အကြည့်လည်းကွာကြိုက်တယ်သူကဒီလိုဖက်ရှင်လေးဖြစ်ပါတယ်သူကတော့အနက်ကတော့ကဗျာယူလိုက်ပြီကွယ်တထဲပဲကျန်တော့အမတို့လူလေးရမှာဆိုလို့နှုတ်နှစ်လေးရမယ်နှုတ်နှစ်နော်အဲ့လိုဂျင်းလေးတွေနဲ့ဝင်နှုတ်နှစ်ကလေးရပါမယ် office time ပုံစံမျိုးလေးတွေလည်းရမယ်အဲ့လိုအသားတော့ချွဲနာပဲအိတ်ဆဲကပေါင်144ဟုတ်ပါဦးပေါင်144 144ဒီဟာဝေးရလားမလားတဲ့သူယူထားတာစကအခုတည်းပြင်မိတာမမဒါအောင်မေးရလားမမတော်မိမိမို့ဒါလေးကိုမေးရလားယင်44ဆိုတာယင်44ကောင်းကောင်းရတာပေါ့မကောင်းကောင်းရတာရောယင်44ယင်44ကောင်းကောင်းရတယ်မတော်တော့နိုးနှစ်လေးခရီးမြောင်လေးနော်ခရီးမြောင်လေးဒီနေ့က 10% နဲ့ရမှာနော် 10% နဲ့ရမှာပါရှင်ဒါက3ယောက်ခွဲရမယ်နော်ဟုတ်ယင်44တိုင်းပြီမယ်မ
ငါရဲ့ပေချိုးပိုင်းအောင်ဘူးလေပျောက်ပြီနေတူတယ်ငါ့ကိုလိုက်လွှင့်ရင်အဲ့ပေချိုးပိုင်းအောင်ဘူးအမြဲတမ်းချပေးဆိုပလာ38ဟုတ်ပါဦးသူ့ပေချိုးကလည်းဘယ်လိုလဲဘယ်ဟာကြည့်ရမှာမသိဘူးလို့ပေချိုးကလည်းမျက်နှာမမြင်ရအောင်တွေးယူသွား46 46 48ထိရတယ်မခဏအင်ကြီးလေးတဲ့ CB မှာမေးထားတယ်နော်မာ။ဟုတ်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 ။ဟိုမှာ CB ကြည့်ပေးနော်။ကြောက်တော့ comment မတက်လို့လေ CB ကြည့်ပေးမယ်နော်။ဒါလေးက2000ခွဲကို 10% 2500 နဲ့ရမယ်။300ခွဲရမှာနော်။300ပဲရှိရလို့တစ်စိတ်ကအပြည့်ပါတယ်။ကြောက်တော့မြန်မာပြည်က export လုံးဝမဟုတ်ပါဘူး။ရေချိုးဆက်ပြာအပြာရောင်လေးအရန်ကောင်းနေတဲ့ခရမ်းလေးကပုံမွေးတဲ့ဘက်ကိုသွားတယ်တဲ့။ကျေးဇူးများကြီးတင်ပါတယ်။ချီသားစကတ်အရှိတဲ့ကောင်ချီသားစကတ်တွေကသိမရှိတော့ချီသားစကတ်ကဗျာကုနာပြတဲ့စပန့်ချီသားစကတ်တွေရှိရလေ။ဒါက3ယောက်ခွဲရမယ်နော်။2000 2500နဲ့ရပါမယ်။3ယောက်ခွဲရပါမယ်နော်။အမဲလေးကတော့ကဗျာယူလိုက်ပါတယ်။မရတော့ပါဘူးရှင်။ခါလေးကျရင်ကိုယ်လည်းပစ္စည်းကောင်းလေးတွေဝတ်ချင်တယ်လေ။ခါလေးကျရင် customer တွေပဲပြေးတော့ကို့မှာအနားရလာတယ်အနားသူများယူပါမယ်ဆို။ယူယူယူမယူချင်ယူ။ไอ้งาผิวไว้จิแบงาผิวผิวไว้ลงงาจ่ายอยู่มั้ยโหอะยองยวยดาบ่กูเปียะเลยเว้ยอ่ะฟีลิ่งอยู่ยวยดาติล่ะฟีลิ่งอ่ะดิอะตาบ่ตะเลล่ะเนี่ยชวยพี่เอ้พี่ก้าวเลยอ่ะอะห่าเลียวเลยดีอ่ะซอยกระเปียอยู่มั้ยซออยู่รู้ยาดาจ้าล่ะสิดาแม้กูเลยกูบ่มาตื่นจี้มีอยู่อะตาก้าวเลยซอพี่แล้วกูบ่มาตื่นจี้มีอยู่ดาแม้ตื่นไล่แต่เฉยมาอะยังก้าวนี่ลูกอะยังก้าวนี่ลูกสปั่นแท้อสะตะยาก้าวเนเนาะสปั่นแท้อสะตะยาก้าวเนအပေါ်မပြောအစတရာတော့ကောင်းတယ်ချွဲပြီးတော့လေစပန်းလိုပါလို့ဆိုချီဆိုနေနဲ့ကျန်းတာတော့မာတာတော့ရှိရင် तू ကလေဟိုဘယ်လိုပြောရမလဲမသိဘူးကိုနိုင်ငံကအုံချမ်းမလို့လားမသိဒါသူများနိုင်ငံဟာဟိုကဗျာသူများနိုင်ငံ export ကိုယူထားတာဆိုတော့စပန်းစကတ်အရှိလေးပြမြပြမြပြပြမြမဒီ note နှစ်လေးကရမယ်နော် note နှစ်ကလေးက3ယောက်ရပါမယ်ကြိုက်တယ်ဆိုရင်တော့ CB သွားပါရှင် note နှစ်ကလေးကတော့ပွဲလဲနည်းနည်းတိုးတာပေါ့နော်အယောင်လေးကအယောင်အားဖြစ်တော့ तू ကနည်းနည်းပေါ်ပြီးတော့လင်းတာပေါ့လင်းတယ်ကျယ်သီးတွေလည်းလေကျယ်သီးတွေလက်ပတန်အိုးတွေလည်းအရန်ကောင်းတယ်ရန်ကောင်းတယ်ရန်ဆိုမှအရန်ကောင်းတာဟိုအင်းကြီးတည်းကလေဝင်လိုက်ရတာနဲ့ခံစားမှုကဒီအင်းကြီးကဟာလုံးဝ brand ဆန်နေဆိုတာလေအဲ့ခံဝေ့ရတဲ့ခံစားမှုမှသိတာတယ်ဗျာဆိုင်ကအထယ်တိုင်းအဲ့လိုမျိုးခံစားမှုမဖြစ်ဘူးဟိုအမှန်တိုင်းပြောတာလေဟောဒါဝင်လိုက်တယ်ဝင်လိုက်လို့ဩဝင်လိုက်တယ်ကြိုက်တယ်ပေါ့เนาะဒါပေမဲ့ဝေးရတဲ့ feeling ခံစားမှုမှာကြာတော့ဒီလိုအင်ဂျီတွေကခံစားမှုတစ်ခုကိုပေးတယ်ကွာဒီမှာဒီခရိယံဝဲရတော့မယ်ခရိယံလည်းလှပါတယ်ဖះရှိကိုပါကိုဖះသွားចောင်းသွားဒီလိုမျိုးတွေလေအင်ဂျီကိုလေအပေါ်ဘွားအောက်ဘွားတွေဝတ်တာကဗျာတိတ်ကြိုက်တာပြီးတော့လက်ဆိုရင်အဲ့လိုရှည်ပြီးတော့ဒါငါတစ်ထည့်ယူလိုက်မယ်เนาะငါ့အပတ်ကခရိယံဝဲယူလိုက်မယ်နှစ်ထည့်ပဲကောက်ပါ300ဒီမှာလေဒီလိုမျိုးတင်ဝတ်လဲနားအမားတို့တော့ကဗျာဝတ်မှလေကဗျာတစ်ထဲချမ်းတစ်ထဲချမ်းနေဆိုကဗျာယူလာအဲ့ကြောင့်မအဲ့ဒီအင်ဂျီမရတော့ဘူးလားအဲ့ဒီအင်ဂျီကြိုက်တာဟုတ်အဲ့ဒီအင်ဂျီကြတော့မရောင်းဘူးတကယ်ဆိုရင်ကဗျာဝတ်သမ ्या အင်ဂျီကြီးစိုက်မှကျန်တဲ့ထဲတွေယူရကဗျာယူလာကဗျာမကျန်တဲ့ထဲပဲယူကျန်တဲ့ထဲပဲယူလာအခုဆိုလဲကဗျာအမဲလေးတစ်ထဲချမ်းလို့ယူမယ်ပြောတော့အခုဒီမှာကတ်စတမာယူခြင်းနဲ့ဆိုကဗျာဦးစားပေးလိုက်တာအဲ့တော့ကဗျာဝတ်ပြီဆိုရင်ဒီမှာဝတ်ပြတယ်နော်ဝတ်ပြလှတယ်အရာလှတယ်အသားလဲတက်လဲလက်ကျနော်လက်ကျအရန်မိုက်တယ်လက်ကျလက်ကြဒီပခုံးကလက်ကြအရန်လှတယ်နော်အရန်လည်းမိုက်တယ်လက်ကိုတင်ဝက်လည်းလှတယ်အရှိဝက်လည်းလှတယ်နော်အဲ့တော့ note နှစ်က3ထည့်ရှိတာကဗျာတစ်ထည့်ယူမယ်ဆိုတော့နှစ်ထည့်ပေးမယ်အဲ့ဒါဒါပဲရှိတော့လားဟုတ်တယ်ဟမ်တွေ့အများကြီးပဲအထုတ်လိုက်နေလို့တွေ့တာဟိုလေအဖြူရောင်ထုတ်နေတယ်ကိုတွေ့တာဖြူလေးကြီးပဲဟုတ်တယ်လောကဒီနားမှာလာမသိအထောက်ထောက်ဝင်နေပြီလားဒါပါဆိုင်တယ်အဖြူပြက်မာ तू က free side ခုနကဗျာဝတ်တာ free side တဆိုင်ပဲရှိတာကဲဒါလေးကတော့ဒီနေ့ဟိုအနေနဲ့ပဲယူွယ်ဒါဘယ်လောက်ရောင်းတာလဲ13500ကိုဒီနေ့တစ်တောင်းနဲ့ပဲယူ3ယောက်ပဲရမယ်3လေးယောက်ပဲရမယ်ကဲလုံးဝဟိုမန်ဂိုးတို့ဘာတို့မှလာတဲ့ brand မျိုးလို့เนาะကျယ်သီးရစာဒီမှာကြည့်လိုက်တထောင်းနဲ့ယူရင်38ဖေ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 ဟိုဘဆိုင်မှာဒါရှိလားကြည့်ပေးเนาะရင်38ကြပြဝတ်ထားတာရင်တော့တထောင်းနဲ့ပဲယူ brand အရန်ကောင်းတယ်เนาะ brand အရန်ကောင်းတယ်
အဖြူတစ်တောင်းလို့ရေးပေးပါရင်38အဖြူတစ်တောင်းလို့ရေးပေးပါဒီမှာရှိကိုဘော်တင်လိုက်တာနဲ့သူ့ရဲ့ရုပ်ထွက်ကလုံးဝလူဘာတက်ရေးတက်သွားတယ်ခဗျာဆုပ်ဆုပ်ပြက်ပြက်ဖြစ်နေတာနေတာအခုလည်းဆိုင်ရှင်ပုံစံလေးအောင်လည်းပောက်သွားသလိုပဲအကိုကလည်းခါလိုက်ကြအဲ့လိုပဲဆုပ်ဆုပ်ပြက်ပြက်နေနေတာနေအဲ့လိုမျိုးလေးတွေဝတ်လိုက်လို့ရှင်နေဆိုင်ရှင်ရုပ်လေးထွက်တာယူတယ်အန်ဒါယူလို့ပြောတာတောင်းယူဟောဟောဟောဒါသားလေး9ထက်6ထက်ပဲရမယ်နော်တောင်းနဲ့ပြေးလိုက်ပီအယ်ရမယ်မတ်တင်တင်မိုးရမယ်ရှင်40လဲဝတ်မယ်ဆိုဝတ်လို့ရတယ်တိလားဒါမဲ့လက်ပေါင်းချင်းမရှိနဲ့လက်ပေါင်းချင်းမရှိနဲ့ရမယ်နော်မချက်ပါမေကိုလာပေးပါဒီဒါလေးဟောမကြည့်ပေးမမတို့ဒါကလေတကယ်ပြောတာနော်တကယ် brand တွေမှာလာတဲ့အင်ဂျီကတ်တင်ရောအသားရောတပုံစံနဲ့ပဲအသားဆိုတာလေအသားဆိုတာတော့လုံးဝကန့်ကြည့်စရာမလိုမျက်စိမိတ်ပြီးယူလိုက်မေကပြပြောရင်မျက်စိမိတ်ပြီးယူလိုက်ကျဲသည်အဖြူတစ်တောင်းယူတယ်သုံးလေးတဲ့ပဲရှိပါလေဆိုအဖြူတစ်တောင်းကသိန်းလောက်တန်လေဒါလေးဟောဝဆိုင်မှာရှိလားရှာပေးဟိုကဖုတ်တယ်ရောဖုတ်တယ်ဖုတ်တယ်ဟောဟိုအဲ့အဲ့ဒါတွေရှာခိုင်းလိုက်ရှာရှာမအဖြူကအများကြီးမရှိဘူးနော်အများကြီးမရှိဘူးအဲ့ဘက်မှာရှိတဲ့ဖြူတွေကဘာတွေလဲအဲ့ဒါတမီးစီတယ်လူမလာသေးဘူးတမီးခုမေးလိုက်မယ်နောက်ပန်းစီအောင်30ချီကားကပန်းစီအောင်30ချီရင်44 46မမအဲ့ဘက်မှာရှိတဲ့အဖြူအပြော့တွေကဘာတွေလဲဒီမှာပဲယူထားလိုက်မယ်နော်ဟိုလေးငါကူးနာဖတ်ပြောမလို့မမအဖြူကအများကြီးရမယ်လို့ကဗျာအမမခံနာအောင်နော်အဖြူတော့ဒါပါနဲ့ထည့်ရှိတယ်။ဒါရင်ဆိုင်နဲ့ပြောပြီးနောက်တစ်ပုံပြမယ်နော်။နောက်တစ်ပုံပြပေးမယ်။ဒါကဘယ်လောက်ရောင်းတာလဲ။ဖြူတွေကြတော့ကဗျာတို့ကပစ္စည်းတွေလေ။ပေးမဆိုးလို့မချိတ်ရင်မချိတ်ရင်မချိတ်ရင်နဲ့မချိတ်ရင်မချိတ်ရင်နဲ့မချိတ်ရင်ထုတ်မချိတ်တိုင်းမချိတ်ရင်နဲ့အထုပ်တွေပါပြောက်ကုန်တာ။အထုပ်တိုင်းတွေပါပြောက်ကုန်တာ။ဒါလေးက18ထား18000ကိုဘယ်နဲ့ထဲရှိမှာလဲ350တယ်သူက HMN သူကတော့လုံးဝ HMN ခုနဟာ Mango ကထွက်တာ800တယ်ပေါ့800လောက်ဝယ်ရမယ်ဒါက18000 1000ခွင်းနဲ့ပေးမယ်ဟာเนาะ15အဖြူယူလို့ရေး15အဖြူယူလို့ရေး18000ကို15000နဲ့ပေးမယ်အများကြီးမရအောင်เนาะတော့ကြာခုနအဖြူတွေမှာအရန်ယူတဲ့သူတွေများလို့ကဗျာမျှပေးလိုက်တာเนาะတမင်တကာမျှပေးလိုက်တာအဖြူ1000လေးကကုန်လောက်ပြီမမ15အဖြူရမယ်15အဖြူဟုတ်မမချက်ပေါက်လေးကိုလာပေးနော်ရရင်ပြောပေးမယ်နော်ဟုတ်လက်ကလေးလည်းလာတယ်15အဖြူယူလို့ရေးပေးနော်ဒီမှာ तू ကသူ့ရဲ့ကျဲသီးစတိုင်ကမိုက်တယ်ဒီမှာတို့လားဒီမှာနော်ဒီမှာကျဲသီးဒီဘက်မှာတို့လားလက်ဖုံးကနော်ဒါက15အဖြူ15အဖြူလို့ရေးပေးရှင်စမောရမယ်စမောပဲများမယ်စမောနဲ့မီဒီယမ်ပဲရမယ်ဟုတ်တယ်လေစမောလားနော်စမောနဲ့မီဒီယမ်ပဲရမယ်15အဖြူ15အဖြူလို့ရေးပေးပါ small နဲ့ medium ပဲရပါမယ်အဲသူကယင်ဟွာလောက်ထိရတယ်ယင်42လောက်ထိရတယ်เนาะ small တောင်ယင်42လောက်ထိရတယ်ခုန1000တန်လေးတွေမရခဲ့ရင်ဒီ1000ခွဲတန်လေးတွေကိုမျှယူလို့ရအောင်ပါเนาะကဗျာပြောတဲ့ရကဗျာမှာအဲ့1000တန်လေးတွေကနဲပါတယ်လို့ကဗျာပြောထားတယ်เนาะ48လောက်တောင်းရတယ်အဲ့ဒါပါစိုက် small small ကလေဟွာလောက်ထိရတယ်လောက်ကရတယ်ဒီစစ်ဆန်ဟာချန်ရမှာလေ။လမ်းနဲ့လောက်ချန်လိုက်မှာဆိုတော့ကြည့်ကြည့်။ဟုတ်ရှိမှာ။နော်။အောက်မှာပဲဒါလေးက15 15000လေးရပါမယ်။15000စိုက်မှာရောင်းတာ18000မှာဘောင်းမီတဲ့အထက်ဝယ်လဲလှတယ်နော်။ဘောင်းမီတဲ့အထက်ဝယ်လဲလှပါတယ်။ဒါက15နဲ့ရမယ်နော်။15နဲ့ရမယ်အထည်လေးဖြစ်ပါတယ်။ခုနအဖြူလေးရလိုက်လားမမအဲ့ဒါ CPU ဟိုင်းမှာတိမယ်။ဟိုကဆိုင်မှာမေးကြည့်လိုက်နော်။အဲ့ရလေ။ခရုထဲကနေလေ။နော်မရသလောက်တော့ကောက်ပေးမယ်နော်ရသလောက်တော့ကောက်ပေးမယ်ဒါလေးက15000ဒါလေးက15000မှာသူကတော့အာ small medium ရှိမယ် size ကြီးပါတယ်နော် small ကဗျာခုဝတ်ထားတာ small ကမရဘူးဆိုရင်ယင်44လောက်ထိရပါတယ်နော်42 44လောက်ထိကိုကောင်းကောင်းဝတ်လို့ရပါတယ်အသားလည်းအရန်ကောင်းပါတယ်ရှင်ဒါလေးက15နဲ့ရမယ်နော်ဟိုပွဲတဲ့ကောင်ဝင်ကဒီကောင်ဝင်မဲလေးအဲ့ဒါလည်းအများကြီးမရှိဘူးနေနဲ့ခေါင်းဝင်ရလေပလတ်ဆိုင်ပဲကဗျာနေနဲ့ဦးစားပေးပြီးပြမယ်နော်ဒီနေ့က15ဖြူယူမယ်တဲ့မမချောချောအီးရအမတို့ဓာတ်လေးတကယ်ဆိုရင်လေ3000ခွဲ4000ခွဲ5000ဆိုတာအ ਨੇ ဆုံးပဲကြိုက်တဲ့ကျော်ပင်စံတာပတ်ကြည့်ဒီလို quality ဒီလိုအသားဒီလိုပုံစံမျိုးလေ3000ခွဲအောက်လုံးဝဝယ်လို့မရအောင်တကယ်ပြောတာ sketch ပြပေးမယ်ဆိုတာ sketch ကမမဟိုကလေစပန်စကတ်ကစကတ်အရှိဆိုတာခုနကဗျာပြပြီးပြီစပန်စကတ်လေထပ်ပြပေးမယ်နော်ခဏလေးစပန့်စကတ်လေးတွေကခုနကဗျာဒီ live ထဲမှာပြသွားပြီးပြီကဲဒါလေးကခံဝင်ကဒါဘယ်လောက်ရောင်းတာလဲ18000
18,000 ကိုဒီနေ့ 5% ဆိုတော့ 18,000 နဲ့ရမယ် plus side เนาะ 18,000 နဲ့ရပါမယ်သူကတော့ဆွဲသားဆွဲသားကိုမှဆွဲသားကိုမှအသားလေးကထူထူချွချွဲလေး15 view MU မယ်ဒါမှဖြိုရတယ်ပင်ထောက်ထားတဲ့ CD သွားပေးเนาะဒီမှာဒါလေးတွေကတော့ပေါင်ချင်း180 180သမားတွေ18,000 နဲ့ပွဲတက်ကောင်ဝင်ရပါမယ်။ကပတ်လေးပတ်လိုက်တာ၊ကဗျာနဲ့ဆိုရင်တော့ကြီးတို့ကြီးဖြစ်တာပေါ့နော်။ဝါတဲ့သူတွေအတွက်ဆိုတော့လုံးဝအဆင်ပြေတယ်။ဒါလေးက18,000နဲ့ရပါမယ်။ပေါင်ချင်း180ရပါမယ်။ပန်းစကားလေးလည်းယူမယ်။ဟုတ်ကဲ့ပါရှင်။ဟိုမှာပေးထောက်ထားတဲ့စီပီသွားပြီးက3ယောက်ရမယ်3ယောက်။ပေါင်ချင်း180 180 190 3ယောက်ရပါမယ်။ plus size ပွဲတက်ကို18,000 နဲ့ရပါမယ်เนาะ 18,000 နဲ့ရပါမယ် plus size ပွဲတက်အသားကတော့လုံးဝအစွဲသားကျဲသီးလေးတွေဆိုလဲဒီမှာเนาะအသားကဒီမှာခြီကိုမှအစွဲသားခြီကိုမှအစွဲသားပါဒါကเนาะအဲ့တော့စက်ခွန်အမဲလို့ရေးပေးပါ3ယောက်ဖွဲ့ရပါမယ်ပေါင်ချိန်က150 160 180 180ဒါဆို180ရတယ်เนาะ3ယောက်ဖွဲ့ရပါမယ်ဒါလေးတွေကတော့ဟိုကလေးနဲ့သေးတယ်လို့ပဲရှက်ကော်လံကိုအပြာနုပန်းနုရှိသေးတာမရှိအခုနပဲအဲ့ဒါရှိသေးလားလို့မေးတာမရှိတော့ဘူးလို့ပြောတာပဲအမပင်ထွက်လာအောင်မပူနဲ့ခမ်းရှိရောဖဲလို့မျိုးဟာနေပါစေဟုတ်ပါမလားဟုတ်ပါမလားနည်းနည်းရှိရှိမတစ်ချက်စီပီတစ်ချက်ဟိုင်းမေးဒါရှိသေးရဲ့ကမစီပီတစ်ချက်ဟိုင်းမေးရှက်ကော်လံအပြာနုနဲ့ဟာမျိုးဟာလေစီပီတစ်ချက်ဟိုင်းမေးဟိုဘက်ဆိုင်မှာရှိရဲဆိုရင်ယူလာပေးမယ်ဒီဘက်ဆိုင်မှာတော့မရှိတော့ဘူးဟိုဘက်ဆိုင်မှာတော့ရှိတော့တယ်ပြန်လို့အရင်ဟိုကပန်းလို့အရင်ကုန်တော့တို့เนาะဒီမှာဒါလေးက18,000ဝါရဲမမတွေခေါင်းဝန်18,000ပွဲတက်ရမှာဖြစ်ပါတယ်ဒါလေးက18,000နဲ့ရပါမယ်เนาะစက်ခွန်အမဲလို့ရေးပေးပါလုံးဝမပားပါဘူးရှင်လုံးဝမပားပါဘူးသူကလေဝါတဲ့သူတွေအတွက်ကတော့အဆင်ပြေတာပေါ့เนาะကြ བྱ ာဝဲ့เนาะကြ བྱ ာနဲ့ပြက်ကလောင်ပြက်ကချောင်ဖြစ်နေမှာပေါ့မာဒီလိုပုံလေးအရန်လဲမတူဘူးအရန်လဲမရှိပါဘူးเนาะဒီလိုလေးဝါတဲ့ခန္ဓာကိုယ်နဲ့ဆိုတော့ဒီလိုမျိုးလေးဖြစ်သွားမှာပေါ့เนาะကြ བྱ ာကြတော့ဟိုဖိုးဝါရုပ်ကြီးလို့ဖြစ်နေရပါဒီလိုခေါင်းဝင်လေးပွက်တက်ကပတ်ကလေးပဲလာเนาะကပတ်ကလေးထိန်းလာရင်လုံးဝ AC hot shot ဖြစ်သွားပြီ18,000နဲ့ပွက်တက်မှာဖြစ်ပါရဲ့ရှင်နောက်ဒီဟာလေးလည်းငါဒီဟာလေးလည်းငါရှော့မယ်ဒီအစင်းလေးလေးမှာခါးရောင်လေးလေးအဲ့ရှိသေးလားမလားခါးလည်းရှိတယ်အပားများလားကဲအရှင်းမရပါနဲ့အဲ့ဒါလည်းဟိုပါပဲ time city ရပါနော်ဒါလေးကလည်း2000ကိုကြ བྱ ာဒါလေးက 5% ဆိုတော့1000 shop ပေးမယ်19,000နဲ့ရမယ်နော်19,000နဲ့ရမယ်ဒါလေးကနည်းနည်းသိရဒါလေးနည်းနည်းသိတယ်19,000နဲ့ရပါမယ်နှလုံးလုံးဖြုတ်ဖြည့်တိတက်အောင်ပြင်းတယ်နှလုံးလုံးဖြုတ်19,000နဲ့ရမယ်เนาะဒါလေးကိုကြိုင်နှက်ခါလို့ရေးပေးနှက်ခါက3ယောက်ရမယ်နှက်ပြာက1ယောက်ရမယ်နှက်ပြာလေးတော့ပို့သေးလားလို့ပြပါလေဒါလေးစမောလောက်ပဲရှိမှာ तू ကတော့မိုးရင်းနဲ့လိုက်တယ်နည်းနည်းအသားလေးကနည်းထူလေးဒါပေမဲ့ခြိထွထွေးလေး तू ကခြိသားဆစ်ဆစ်เนาะတရားရခိုင်တော့ခြိသားဆစ်ဆစ်ပါရှင်ဒါလေးကတော့ကိုဝင်ဆောင်မိခင်နေပိုက်ကြီးတဲ့လေးတွေဆိုလဲဝတ်မယ်ဆိုဝတ်လို့ရတယ်ဒါလေးက19,000နဲ့ရပါမယ်သူကတော့ယင်ကဘလောက်ရမလဲဆိုရင်ယင်က42ရမယ်ယင်42ရမယ်နှက်ခါရမယ်အဖြူလေးကလည်းနည်းနည်းစီပဲရမှာနော်နှက်ပြာရမယ်နို့နှစ်ရောင်ရမယ်နော်နှက်ပြာရမယ်နှက်ခါရမယ်ဘလောက်မှမရှိပါဘူးရှင်အလွန်ဆုံးရှိမှ10တဲလောက်ပဲရှိရပါနော်ဒါလေးကဒီလိုပုံစံလေးဖြစ်ပါတယ်ထမိန်နဲ့ဝတ်လဲလှတယ်ဘောင်းမီနဲ့ဝတ်လဲလှတယ်ဘောင်းမီတိုလေးတွေနဲ့ဝင်ပို့လှတယ်သိလားဘောင်းမီတိုလေးတွေနဲ့ဝင်ပို့လှတယ်သူကအသားတော့တရားရခိုင်နှုန်းခြိသားပါရှင်38တော်တာပေါ့တော်တာပေါ့မမကောင်းကောင်းတော်တယ်ရှင်38ကြပြားတောင်ဒီမှာရှင်36 34 36ကိုဝတ်ထားတာကောင်းကောင်းတော်တယ်ရှင်40 42ထိတော်တယ်နော်မမအများကြီးရှိဘူးနော် CB တစ်ချက်လောက်ဟိုင်းပေးပါမရွှေစင်လဲရမယ်မခင်တက်ရမယ်ဂျူးလေးရမယ်မမေမြတ်ခိုင်ဟိုဘက်မှာလည်းရှင်းပေးလိုက်နော်မမငှက်ခါကြီးပဲမယူနဲ့နော်ငှက်ခါကြပြားမှာ9ထဲ8ထဲမမ3ရောင်ပေါင်းမှာ9ထဲ8ထဲရှိတာနော်မမ CB တစ်ချက်သွားပေးငှက်ခါလဲရမယ်နက်ပြာလဲရမယ်ခရင်လဲရမယ်နော်ခရင်ရောင်လေးဝတ်ပြလိုက်မယ်ဟိုဘက်မှာခရင်ရောင်ရှိနေငါခါရဲ့ခရင်ရဲ့နတ်ပြားရဲ့ငါခါရဲ့ခရင်ရဲ့နတ်ပြားရဲ့ခရင်လေးဝတ်ပြမယ်
ဟောဝမကျေးဇူးတင်ပါတယ်စီဗီမှာကြည့်ပေးပါမယ်နော်ဒါလေးကခရင်အောင်လေးအာမျက်စိအေးတဲ့ခရင်အောင်လေးသူကလက်မကျဲသီးပါတယ်နော်ခင်ဗျာကျဲသီးမတက်ထားလို့ရင်44 46ရလားတဲ့ရင်38ငါးခါယူမယ်တဲ့ဟုတ်ကဲ့ပါမမတို့စီဗီတစ်ချက်ဟိုင်းမင်းနော်ဒါအပါလေးနော်ဒါလေးကဟိုဟာဖုတ်တဲ့နေပေါ်မှာအိုင်ဒါလေးတွေရှာထားလိုက်တော့နော်ဒီမှာဒါအပါနော်အသားရဲ့ငှက်ခါဘောင်းမီမပါဘူးနော်ဘောင်းမီမပါဘူးမဟုတ်ဒါရီရှာထားလိုက်တော့ခုနကဝတ်ပြတဲ့ဟာလေးကဘလောက်လဲခုနဝတ်ပြရဆိုတာဒါလေးလားမဒါရီရှာငါဘာဝတ်တာဘာချီစပန်နေချီလားလေးလားမသိမမစီဗီတစ်ချက်ဟိုင်းပေးခရင်လေးယူမယ်ဟုတ်မမတင်တင်မို့ခရင်ကလည်းတစ်ထည်နှစ်ထည်ပဲရှိတာအဲဆွေတာလေးရလာတယ်ဆွေတာလေးဆိုတာဘယ်ရလဲမမเนาะအဲ့တော့ဒါလေးကငှက်ခါက9တယ်လောက်ရမယ်ခရင်က3တယ်လောက်ရမယ်နက်ပြာတော့1ယောက်လောက်ပဲရမယ်เนาะနက်ပြာ1ယောက်လောက်ပဲရပါမယ်ဒါကကဗျာဒီနေ့မူရင်းဈေးထက်ကိုလျှော့ပေးထားပါတယ်เนาะအဲငှက်ခါရောနိုးနစ်ကောယူမယ်တဲ့အာမမယင်46ဆိုရင်တော့မယူပါနဲ့ယင်46ဆိုမယူနဲ့လက်မှာသွားကြက်မှာဆိုလို့เนาะယင်46ဆိုရင်မယူပါနဲ့ယင်42 44 40 42 44 38 40 42 44သမားတွေယူဘာလို့လဲဆိုတော့ကဗျာယင်36ရှိတာအခုကဗျာဝတ်ထားတာတောင်မှသူ့အလူလေးသူအဆင်ပြေတယ်ဆိုတော့ယင်38 40 42 44အထိယူပါတော်တယ်เนาะခုနကဝတ်ပြရတဲ့ဟာဘာလဲလို့哦အဖြူတောင်းခွဲတဲ့ဒီတောင်းခွဲမစီဗီတစ်ချက်ဟိုင်းမေးစီဗီတစ်ချက်ဟိုင်းမေးအပေါ်ဝက်ဆွဲတာဆွဲတာလေကဗျာမထုတ်သေးတာဒါလေးတွေတော့လေကဗျာလိုက်ထဲမထည့်ဘူးဆိုတာကဗျာစိုက်မှလည်းရောင်းရတဲ့ခါကြတော့လေဒါကအမဲရဲ့ဒါအပေါ်ဝက်အပားလေးတွေပေါ့နော်အသားတော့အရန်ကောင်းတယ်ကဗျာဒါလေးတွေလိုက်ထဲမထည့်ဘူးဆိုတာလေလိုက်ထဲမှရောင်းပြီးလို့ရှိရင်ကဗျာစိုက်မှပြပစ္စည်းမှမရှိတော့ဘာပစ္စည်းမှမကျန်တော့သူများတွေကလေလိုက်လွင်ပြီးဈေးရောင်းတယ်ကဗျာလေလိုက်လွင်ပြီးတော့ဈေးရောင်းတာမဟုတ်ဘူးလိုက်လွင်ပြီးဈေးဝယ်ရင်လေကိုပစ္စည်းတွေကုန်ဝိုင်းကဗျာတအားနှမျိုးတာဘာလို့ဆိုပြန်မရလို့ပစ္စည်းကောင်းလေးတွေနေနေရှာတော့စိုက်မှလည်းလေလိုက်လွင်လိုက်လို့ရှိရင်လေစိုက်ရဟောင်းလောင်းကြီးကြံကြံကြံခဲ့တာအဲ့လိုဖြစ်နေတာမမခင်ခင်တဲ့ဟိုကဗျာလေး CB ကနေပဲအကြောင်းပြန်မေးပါမယ်နော် CB မှာ order ကောက်တဲ့သူကတယောက်ဖြစ်နေလို့ပါမမမမခုနဒီဖြူလေးကိုပြောရလားဒီဖြူလေးကိုပြောရလားအခုဝပြတာလေးကဘလောက်လဲလို့မေးတယ်အခုဝပြတာလေးက2000ကို19000နဲ့ပေးထားပါတယ်ရှင်19000နဲ့ပေးထားပါတယ်မမဟိုလေး CB တစ်ချက်ဟိုင်းမင်းနော်အကုန်လုံး CB ကနေအကြောင်းပြန်မေးမယ်ဒါလေးနော်ဒါလေးက18000ကို10000ခွဲနဲ့ပေးထားတာပါရှင်ကြိုက်တယ်ဆိုတော့ CB သွားပေးနော်18000ကို10000ခွဲနဲ့ပေးထားတာပါဟုတ်မမကြည်ကြည် CB လာပေးနော်မမဟိုဂျပန်လက်တွန်လေးတွေရှိသေးလားဟိုအမဲအမ်ညာလားဟိုကငှက်ခါကမမငှက်ခါက CB တစ်ချက်ဟိုင်းပေးနော်မမ CB တစ်ချက်ဟိုင်းပေးยาอันตรายไม่ရှိဘူးกบยาဒီနေ့ပြရတဲ့ဟာတွေကလေပစ္စည်းအများကြီးမကြံတော့ဘူးกบยาเนเน่ပဲရှိရဟာလေးတွေပဲအငှက်ခောက်ပါဘူးလက်တော့ไอ้เสียလက်တော့ဟုတ်ကဲ့ဒီဘက်လည်းမာကြီးဒီဘက်လည်းဒါလေးဘယ်လောက်လဲ1000ခွဲကဲဒါလေးကတော့ฉีดาမဟုတ်ဘူးเนาะ1000ခွဲဒီနေ့อยู่มั้ยဆိုတော့14000နဲ့ရပါမယ်အမကဗျာနော်ဈေးမတက်ဘူးနော်ဈေးတောင်လျှော့ပေးတာကုံဈေးနှုံးလေးတက်ပေမဲ့မိကဗျာဈေးပဲအမြဲလျှော့ရမယ်ဘယ်လိုဟာလဲမသိဘူးသူများတွေကဈေးတက်ဖို့ချောင်းနေကိုကဈေးလျှော့ဖို့ပဲချောင်းနေတာဈေးလျှော့ဖို့ပဲချောင်းတာပြီးပစ္စည်းရေကုန်ရင်နှမျောသေးတယ်ဈေးကလည်းလျှော့ကြည့်လျှော့ရောင်းသေးတယ်ဆိုတော့ဒီပစ္စည်းကမကုန်မဲနေမလားဒီပစ္စည်းရေကုန်သွားတော့ကိုပဲပြီးရင်စိတ်ညစ်စွာနဲ့ငါဆိုင်ရဘာမှမရှိဘူးဆိုတဲ့စကားကြီးဖတ်တင်တင်မိကြံခဲ့ရဒါလေးက14000နဲ့ရမယ်ကျဲတိလေးပေါ့တပည့်ကဲဒါချီသားမဟုတ်ပါဘူးရှင်သူကฉีดาမဟုတ်ပါဘူးလက်တော့လို့ရေးပဲလက်တော့ဆက်လေးလို့ရေးပဲလက်တော့ဆက်လေးလို့ရေးပဲသူကဂျပန် expo ဂျပန်ကိုပို့တဲ့ expo ပါဒါက US ကိုပို့တဲ့ expo မဟုတ်ပါဘူးဂျပန်ကိုပို့တဲ့ expo ပါသူကလက်မာဒီလို့အတွန့်လေးပါတယ်လက်မောင်း OG ရင်မယူပါနဲ့လက်မောင်းချက်မှာဆိုလို့ပါကျဲသေးဖုံးဝင်တက်တယ်ဆိုရင်တော့ယူနော်အနက်ဆက်လေးဟုတ်မမစုလိုက်အနက်ဆက်လေးရပါတယ်သူကဂျပန် expo နော်အဲကော်တွန်မဟုတ်ဘူးနော်သူကတော့ပိုလီပါပါတယ်ပိုလီဆိုတာကတော့နာဟိုနည်းနည်းဟိုဘယ်လိုပြောရမလဲခြိသားမစစ်ဘူးပေါ့ကွာခြိသားမစစ်ဘူးလက်မောင်းအိုးကြီးရင်မယူပါနဲ့နော်လက်မောင်းချက်မှာဆိုလို့ပါလက်မောင်းအိုးကြီးကဒါငါ့ဘုရားစမောလားတော့ free side ဒီတစ်ဆိုင်ပဲလားဒါရက်ပိုကြီးတယ်ဘူးဟုတ်ပါဘူး
ချေဆိုင်တန်းကြီးတယ်မမဒီဟာကလေပေါင်ချိန်120ပဲယူပေး120ထက်ကြီးရင်မယူပေးနဲ့20ဒါအောင်တန်းကြီးတော့လေတန်းရအောင်36အဆူတာစိုင်းတူဖိုင်ဘာဖိုင်ဘာအဲ့ဒီဘာလဲမပြင်းတော့တောင်းရယ်မာတဲ့လူကိုရှင်ဆိုင်ပြီးပြောပြီးတော့အဲ့ဒါအဲ့ဒါဝတ်ကြည့်လိုက်ခုနလေးနော်ခင်ဗျာစိုက်လေးနည်းနည်းဝတ်ကြည့်ပေးမယ်တစိုက်သေးလားဟောဆိုဒီကောင်ကလေဟိုကနည်းနည်းခင်ဗျာထက်လမောင်းကြည့်မယ်ဆိုရင်တော့မဝတ်လို့အဆင်မပြေတော့ဘူးတော့ကြာယူပြီးမှအဆင်မပြေမှဆိုလို့နော်ယူပြီးမှအဆင်မပြေမှဆိုလို့ပေါင်ချိန်120အောက်ပဲယူပေးပါ120ထက်ကြော်ရင်မယူနဲ့နောက်တစ်ခုကလမောင်းကြီးရင်မယူနဲ့120ဆိုပါမယ်လမောင်းကြီးနေတယ်ဆိုရင်မယူနဲ့လမောင်းကြီးနေတယ်ဆိုရင်နောက်တစ်မျိုးပြပေးမယ်လမောင်းကြီးတဲ့သူတွေခြေလေးနေနေပေးလိုက်နော်ခြေလေးနေနေပေးလိုက်အပြားလေးပါလေအပြားနဟုတ်မမစီမီမှာပြောထားပေးတော့ခင်ဗျားတို့ဒီမှာဒယ်လီလေးတော့အောက်အပ်နေလို့ပါဒယ်လီပြည်ကြနဲ့ပြောပေးမယ်ဟုတ်တယ်အမသွားလေပေါင်ချိန်120အောက်ပဲယူပေးလက်သွားချက်မှာဆိုလို့နော်ပေါင်ချိန်120အောက်ပဲယူပေးလမောင်းကကိုယ်ကလက်ပေါင်းကမတင်ကားဘူးဆိုတဲ့သူတွေဝယ်နေချာမဟုတ်တဲ့သူတွေဆိုတော့ဒီပုံကိုမယူနဲ့နော်လက်တွန့်ကိုမယူနဲ့လမောင်းသေးတဲ့သူပဲယူပါဒီပုံကြိုက်တယ်ဆိုတော့စိုက်မာလာဝစ်ကြည့်ပြီးယူပါလမောင်းချက်တယ်တွေလမောင်းမတော်ဘူးတွေဖြစ်မှာဆိုလို့ခင်ဗျားနဲ့တော့တော်တယ်ခင်ဗျားလိုခန္ဓာကိုယ်ပဲဆိုရင်တော့ယူလို့ရတယ်နော်ခင်ဗျားထောက်ဝရယ်ဆိုရင်မယူနဲ့နော်အမဒါလေးကလက်တွန်14เนาะဒါလေးကလက်တွန်14ဝါတဲ့သူတွေဝတ်ချင်တယ်ဆိုတော့လီနင်ယူလီနင်လို့ရေးပဲလီနင်က16000 1000ခွဲနဲ့ရမယ်16000ကို1000ခွဲနဲ့ရမယ်လီနင်15လို့ရေးပဲလီနင်15သူကတော့ 100% cotton ပေါ့เนาะလုံးဝတရရာခိုင်နှုန်းချီစစ်စစ်ပါဒါလေးကိုကြိုက်တယ်ဆိုရင်เนาะအဲ15အောက်ကမှဖြစ်တော့15လီနင်လို့ရေးပဲ15လီနီလို့ပဲဒါကတော့အကြီးအထိတော်တယ်ရင်ဟိုအလောက်ထိတော်တယ်ရင်54လောက်ထိတော်တယ်เนาะရင်54 56လောက်ထိတော်တယ်เนาะဒါက free size ကစိုက်သေးလာတာပေါ့ပွားစိုက်မှယူပေါ့ပွားစိုက်တာမစိုက်ဘူးဆိုရင်မယူနဲ့သူကတော့လီနီ15လို့ရေးပေးเนาะလီနီ15လို့ရေးပေးဝါနေလို့တော့မမဆုလိုက်ဝါနေတယ်ဆိုရင်မယူနဲ့တော့ကြိုက်ယူဝမလို့ယူပြီးမှလေလမောင်းအိုးလေးမှာနည်းနည်းလေးစိတ်ကတိကအောင်ဖြစ်နေရရင်လေဟိုအာနာမှာဆိုလို့เนาะအာနာမှာဆိုလို့ခင်ဗျားတော့ဝတ်ပြထားတယ်ကြုံလို့ကိုဒီပုံလေးကိုကြိုက်တယ်လာဝတ်ကြည့်လို့ရတယ်ဆိုတော့ဝတ်ကြည့်ပြီးမှယူပေါ့เนาะအဲ့ဒါပိုအဆင်ပြေလိမ့်မယ်တော့ကြာမမတို့ယူသွားပြီးမှအဆင်မပြေဘူးဆိုရင်ခင်ဗျားလည်းမကောင်းမမတို့လည်းကြာပတ်စံကုန်ပြီးတော့ဟောင်းဖြစ်မှာဆိုလို့ဒါလေးယူเนาะတကယ်လို့ကျမဝါတယ်လီနင်သားပဲကြိုက်တယ်ဆိုတော့ဒါလေးယူဒါကလီနင်15လို့ရေးပေး तू က2ရောင်ရှိတယ်အပြာရောင်နဲ့เนาะ navy ပြာနဲ့အမဲနဲ့လီနင်15လို့ရေးပေးပါ तू ကအပြာရောင်ရှိတယ်နောက်ပြီးတော့အနက်ရောင်ရှိတယ် 100% cotton linen စစ်စစ်ဖြစ်ပါတယ် free size ပါပခုံးမှာစက်ရမပါဘူးပခုံးကြနော်ပခုံးကြဖြစ်ပါတယ်လက်ကလည်းဒီလိုလက်အိုးလေးဖြစ်ပါတယ်နော်အဲ့တော့အဲကော်လံပါရာလေးတွေကော်လံပါရာပါရှိသေးတယ်ကော်လံပါရာ MKB လေးတွေဗျာနော်ဒါလေးက linen 15လီနင်15ဖြစ်ပါတယ်ဒါလေးကတော့ကြိုက်တယ်ဆိုရင်လီနင်15လို့ရေးပေးပါလီနင်15အရှိသေးလို့လားအဲ့ဒါနည်းနည်းပဲရှိဒါ MKB မှမဟုတ်တာဟုတ်ဟုတ်လို့လီနင်အမဲ15ဟုတ်ကဲ့မမစိုင်းမနော်တမိတကရှော့ပေးတာနော်ဆိုင်ရောင်းဈေး16เนาะဈေးမတက်တဲ့ပြင်ကိုဈေးလျှော့ပေးထားတာเนาะဆိုင်ရောင်းဈေး16เนาะတမိတက15နဲ့ပေးရဒီအင်းကြီးတွေ18ရောင်းလဲမရိုင်းလီနင်သားလဲဖြစ်တယ်အခုလီနင်တကိုက်တောင်ပိတ်ဆဈေးတွေအရန်ဈေးတက်တာအရန်ဈေးတက်တာအဲ့တော့အခုဒါလေးတွေကုတ်ကလေးတွေပြပေးပါလားပြပေးမယ်မမကုတ်ကလေးတွေပြပေးမယ်မခိုင်စီမဏီလေးကဟုတ်မမခိုင်စီမဏီလေးအမဲလေးယူမယ်เนาะဟုတ်ကဲ့ပါမမရပါတယ်ရှင်ဒါလေးကအဟိုအနေရမယ်နော်15နဲ့ရပါမယ်မူရင်းဈေး16ကိုလီနင်သားပါ 100% cotton လုံးဝ cotton တွေကိုခံစားတဲ့သူတွေဆိုတော့ cotton ဘောင်းမီလေးနဲ့ဝက် cotton ဘောင်းမီစိမ့်လေးနဲ့ဟိုလေးနဲ့
ဒီလိုမျိုးကော့တွန်ဒါတော့စိုက်ကြီးပဲရှိမယ်နော်ဒီမှာလုံးဝကော့တွန်ပါရှင်တရားရခိုင်လုံးကော့တွန်နေပါသူကတော့စိုက်ကြီးပဲရှိမယ်နော်ဒါမဲ့စိုက်ကြီးပဲရှိမယ်ဆိုတာသူ့လက်မှာစမောရှိတယ်သူ့စမောကစိုက်ကြီးဖြစ်နေတာဟုတ်ပြောချင်တာနော်သူကအဖြူရောင်ရှိမယ်အစိမ်းရောင်ရှိမယ်နော်သူက small medium large size ရှိမယ်ဒါပေမဲ့ size ကြီးပါတယ် size ကြီးသမားတွေအတွက်အရန်အဆင်ပြေတယ်ဒီလိုလီနင်ဖျားရှိခိုးမဲ့သူတွေနော်လီနင်ပေါင်းပြီးပေါ့ပေါ့ဝတ်ချင်တဲ့သူတွေဆိုတော့အရန်အဆင်ပြေတယ်နော်ဒါလေးက2000 1000ကိုဒီနေ့ယူရင် 2000 နဲ့ပေးပါမယ်နော် 2000 နဲ့ပေးပါမယ်သူကတော့လုံးဝအဲကော်လံပါရာလေးပြပေးမယ်မမခဏလေးနော်ပြပေးပါမယ်နော်ဒါကတော့ 100% cotton linen တွေဖြစ်ပါတယ်အဲ့လို linen ကို opposite အပေါ်အဖြူအပေါ်နဲ့ပြောတာ oppositeအဖြူအမဲနဲ့ဝတ်လဲရတယ်ဒီလိုအမဲကိုအစိမ်းနဲ့ဝတ်လဲရတယ်เนาะအဲ့လိုမျိုးလေးတွေဝတ်ချင်တယ်ဆိုရင်တော့ဒီလိုဝမ်းဆက်လေးတွေဖျားရှိခိုးတဲ့သူတွေအတွက်အရန်အဆင်ပြေတယ်ဒီလားပြီးတော့ export ကော်တွန်ဆိုတော့ပိုကောင်းတယ်เนาะကဲအဲ့တော့လီနင်လေးကဒီနေ့ယူမယ်ဆိုရင်ကြပြတို့က15နဲ့ပြီးထားပါတယ်ရှင်နောက်ကော်လံပါတာလေးပိုဖဲလေးပြခရံလေးဒီချီဒါတစ်ဆိုင်ခဲ့တာဆိုင်မရှိတာအစိမ်း2000ယူမယ်တဲ့ဟောမမခါဆိုင်လေးပြောပေးနော်သူကကတင်နေနေကြည့်လို့ခါဆိုင်လေးချက်လောက်ပြောပေးကဲမီဒီယာနဲ့လက်ဆိုင်2ဆိုင်ပဲရပါမယ်ဒါဘယ်လောက်ရောင်းတာလဲ1000ခွဲဒီကော်လာနဲ့ရှိသေးလို့လားငါဒီကော်လာနဲ့ဝတ်တာမဟုတ်ဘူးဒီကော်လာနဲ့တော့ရှိသေးတယ်ကဲဒါလေးကပိုးဖဲသားလေးဒါပေမဲ့မပြောင်းပိုးသားလေးလို့အီအီလေးအစိမ်းခါ34ဟုတ်မမဂျူလာဂျူလေးရတယ်နော်34ဆိုရင်ရတယ်မမခါလေးနဲ့ပြောပြီးဝယ်ပေးနော်ကဲဒါလေးကခရင်အသားရောင်လေးအသားရောင်လေးပါဒါလေးက1000ခွဲကိုအာသူကအာဘဲကောလာဘဲဆိုင်တွေရမလဲဆိုတော့ CB မှာတစ်ချက်ပြောပေးမယ်အစိမ်းပေါင်းမှုရှိကခါ29တင့်42ဘာမှခါ29ဆိုရင်စမောတွေကအတိုင်းကြည့်ပေးမယ်နော်ဒါပေမဲ့ तू ကလေစမောတော်မှဟိုကတ်တင်တော်ကြီးလို့ကတ်တင်တော်ကြီးလို့ तू ကခါကအလွန်ဆုံး32 34 36 38 40လောက်ထိမှရမယ်ဒီလားနော်ကောင်လေးဝတ်လဲရှိရယ်အစိမ်း2000ခါ34ယူဟုတ်မခိုင်စီမနီရတယ်ကဲဒါလေးကခရင်ရောင်လေးဒါကနည်းနည်းပဲရမယ်เนาะအလွန်ဆုံးရရင်5ယောက်လောက်ပဲရမယ်เนาะအလွန်ဆုံးရရင်5ယောက်လောက်ပဲရမယ်သူကအရန်ကောင်းတဲ့ပိုးသားလေးပိုးသားလေး1000ခွဲရောင်းတာဒီနေ့ယူမယ်ဆိုရင်13000နဲ့ပေးမယ်နည်းနည်းပဲရမယ်เนาะမနည်းနည်းပဲရပါမယ်ပိုးသားလေးသူက2ပုံရှိတယ်ကော်လံပါတာရှိတယ်ကော်လံတောင်ရှိတယ်เนาะ13000နဲ့ပေးပါမယ်ကော်လံပါပိုးကော်လံလို့ရေးပေးပိုးလေတောင်လို့ရေးပေးပိုးကော်လံပိုးလေတောင်လို့ရေးပေး तू ကဂျပန်လက် तू ကလက်စည်းမပါအောင်เนาะဒီလိုရှက်လက်တွေလို့လက်စည်းမပါအောင် तू ကဂျပန်လက်ဆိုတာလက်အိုးကားလေးเนาะအာမမပြောကြည့်ပေးမယ်စမောထဲမှာဘာဆိုင်ရလဲလို့ကြည့်ပေးမယ် CB တော့တစ်ချက်ဟိုင်းထားပေးเนาะ CB တော့ချိုင်းထားပေးဒါကအလွန်ဆုံးရ5ယောက်လောက်ပဲရမယ်1000ခွဲကို13500နဲ့ပေးပါမယ်ပိုးကော်လံလို့ရေးပေးရင်ဆိုင်ပြောပေးโอกอลันလို့ပြောပေးရင်ဆိုင်ပြောပေးကြပြဝတ်ထားတဲ့ဟာလေးပါเนาะကြပြဝတ်ထားတဲ့ဟာလေးပါအာအယောင်ကဒီတယောင်ပဲရှိမယ်ရှင့်အယောင်ကဒီတယောင်ပဲရှိပါမယ်ပိုးသားလေးเนาะပိုးသားလေးဒါလေးတွေကတော့ဟိုစိုင်ပန်လေးတွေနဲ့ဝတ်လဲလှားတယ်အာစကတ်အမဲလေးတွေနဲ့ဝတ်လဲလှားတယ်ကိုကြိုက်နှစ်သက်ရပါဘောเนาะဒီလိုမျိုးရှက်ကိုဖွင့်ဝတ်ခြင်းနဲ့ဆိုလဲလှားတယ်ပိုးသားလေးအရန်ကောင်းတယ်3-4ယောက်ပဲရမှာเนาะအများကြီးမရအောင်เนาะပိုးကော်လံက3-4ယောက်ပဲရမယ်ပိုးလေတောင်เนาะဒါလေးကပိုးလေတောင်လေးလေတောင်များမယ်เนาะပိုးလေတောင်လေးလည်း13000နဲ့ပေးပါမယ်ရှင်ပေါင်ဘလောက်ဝတ်လို့ရမလဲတဲ့ပိုးကော်လံရင်38ဟုတ်မှာ3ယောက်လောက်ပဲရမယ်เนาะစီပြီးသွားပေးမတ်ရွှေစင်ဝင်းကိုပြောလိုက်เนาะကော်လံနဲ့တစ်ချက်မတ်ရွှေစင်ဝင်းမတ်ရွှေစင်ဝင်းနာမည်မှတ်ထားပေးမယ်เนาะပေါင်180ဒီကဝတ်လို့မရအောင်ပေါင်180ကဒီကဝတ်လို့ရမယ်အညူရောင်တောင်းချက်အောင်အညူရောင်ပြန်ပေးဒီကဲမခင်မေတော့ခဏလေးပြပေးမယ်နော်မဆုလိုင်းက13000 13000ကပိုးကော်လံယူမှာလားပိုးလေတောင်ယူမှာလားမပေါင်180ဆိုရင်ဒီတရရမယ်ဒီတရရမယ်နော်ဒီတရရပါမယ်ရှင်ပေါင်180ဆိုရင်ဒါလေးအညိုစင်းလို့ရေးပေးဒါ18000ဒီနေ့18000နဲ့ပေးရပါတယ်နော်ဒါလေးကြရင်အညိုစင်းလို့ရေးပေးပါ
အညိုစင်လို့မမစုလိုက်ရလေပိုးကော်လန်ယူမလားပိုးလေထောင်ယူမလားပိုးကော်လန်ယူမလားပိုးလေထောင်ယူမလားပြောပြီးနော်ဘာစမစင်းနေရပတ်တော်ပြင်းနေဒီရအောင်ရနော်ပိုးကော်လန်လားမမစုလိုက်ပိုးလေထောင်လားပြောပြီးပိုးကော်လန်က3လေးတဲ့လောက်ပဲရှိလို့နော်3လေးတဲ့လောက်ပဲရှိလို့ဘောမှာရှိသေးလားဟောအေး4တဲ့ပဲရမယ်တဲ့ပိုးလေတောင်နဲ့မဆုလိုက်မဆုလေတောင်ဟုတ်တယ်မဆုလိုက်ပိုးလေတောင်ပိုးအညိုစင်လေးကြိုက်တယ်တော့မအညိုစင်ကလေပေါင်160 180 180 190ပေါင်200 220 230 240ဒီရှိတယ်စိုက်အညိုစင်လေးယူပဲမမယူထွန်းမမယူထွန်း तू ကလေစိုက်သေးမရှိဘူးနော်စိုက်သေးမရှိပေါင်180သမားတွေပဲရမှာနော်ပေါင်180ပေါင်190 200တွေပဲရမှာနော်အညိုစင်းကအယောင်ရှိသေးလားတဲ့ရှိတယ်မမရှိတယ်ဒါပေမဲ့အများကြီးမရှိတော့လို့အညိုစင်းကပေါင်180ပေါင်180တော့အမဲကတယောက်ခွဲရမယ်နော်ဒါကဘာဆိုင်လဲဆိုတော့ plus size တွက်ထုတ်တာအင်းကြီးချရင်လေးဒီစိတ်ကလေးကိုအရှိကိုအဲ့လိုချဒါကလက် size ပိုးကော်လန်ရလားတဲ့အေးအတင်ချေလေးရမယ်ပိုးကော်လန်အတင်ချေနော်သူကလက် size တယောက်ခွဲရမယ်အမဲကတယောက်ဖွဲရမယ်အညိုက5ယောက်လောက်ရမယ်เนาะအညိုက5ယောက်လောက်ရမယ်အပြာကတယောက်ဖွဲရမယ်ဒါလေးက3ယောက်လောက်ရမယ်เนาะဒါလေးက3ယောက်လောက်ရမယ်အညိုကเนาะဒါလေးကရမယ်အဲ့တော့မမတို့ကအဲကြိုက်တယ်ဆိုရင်ဓာတ်ပုံရိုက်ပြီးစီးပြီးသွားပြီ18000ကို18000နဲ့ပေးရတာဒါအညိုစင်းပုံနဲ့အတူတူပဲเนาะအညိုစင်းပုံနဲ့အတူတူပဲအဲ့တော့ဒါလေးကအနီခွေးလေးရမယ်နော်ဒါလေးကအမဲလေးကတက်ရောက်ခွဲရအောင်တကယ်ဆိုကပြမပြအောင်စိုက်မှာထားတဲ့ပစ္စည်းလေးတွေနော်အညိုစင်းက10ယောက်လောက်ရမယ်နော်အညိုစင်းက10ယောက်လောက်ရမယ်အပြာလေးကတက်ရောက်ခွဲရပါမယ်ရှင်အပြာလေးကတက်ရောက်ခွဲရပါမယ်ဒစိတ်ကအပြာအပြာက380ဆိုတော့ပေါင်ချိန်200အပြာက380တက်ရောက်ခွဲရမယ်ပေါင်ချိန်180 190 200သမားရမယ်နော်380ဖြစ်တို့နော်18000နဲ့ဒီလောက် brand ကိုဝက်ကတာအရန်တက်ပါတယ်ရှင်အဲ့တော့ဒါလေးရပါမယ်ခင်ဗျာပိုးကော်လန်လေးဝတ်ပြမယ်နော်ပိုးလေတောင်လေးဝတ်ပြမယ်အဲ့ပလင်းလေးလေးလည်းဖြစ်နေတော့ပြပလင်းထဲကလည်းပလင်းထဲကလည်း4ယောက်လောက်5ယောက်လောက်ရမယ်သူကရင်46မချင်ဒါလေးဆိုကြည်နေမချိတ်နေဆိုဘယ်တော့မှကြည်နေတဲ့ဟာလေးမချိတ်နေ50တဲ့လောက်ချိတ်ထားရင်လည်းဟိုမှ3လေးတဲ့လောက်ရှိရင်ရပြီအဲ့ဒါပါဆိုင်ရ44နဲ့46ရမယ်သူကဘလင်းဘလင်းကြောက်ကလေးတွေနော်ဘလင်းဘလင်းကြောက်ကလေးတွေ quality အရန်ကောင်းပါတယ် quality အရန်ကောင်းတယ်ဘလင်း44ဘလင်း46လို့ရေးပြီး crayon ရောင်လေးသူကကြောက်ကလေးတွေပါတယ်နော်အသားလည်းအရန်ကောင်းတယ်ပစ္စည်းလည်းအရန်ကောင်းပါတယ်ရှင်ဒီလိုမျိုးဟိုကုန်ချမ်းဟိုအစားကောင်းတာမတလီကိုကိုကျေးဇူးအများကြီးတင်ပါတယ်ကုန်ချမ်းဟိုအစားကောင်းတာဒီမှာပါတဲ့ပလင်းလေးတွေကကြောက်ကလေးတွေကအရန်ဟိုကော်စီတွေမဟုတ်ဘူးကွာကော်စီတွေမဟုတ်ဘူးသူသုံးထားတဲ့ဟာလေးတွေကအရန်လှတယ်နော်ဒါလေးတွေဆိုလဲညာဘက်ပွဲလေးတွေဆိုရင်လွတ်လွတ်လပ်လပ်ဝတ်ချင်တယ်ဆိုရင်ဒါလေးတွေနဲ့ဖောင်းမိလေးတွေနဲ့ဝရဲမမတွေပေါ့နော်ဟောကမရှိဘူးမှသူရင်44 46ပဲရှိရဲအဲ့တော့ तू ကဒီတလော့လုံးက plus size မှာလာတဲ့ lot ကဗျာ plus size မှာလာတဲ့ lot တွေပေါ့နော်ဒါပေမဲ့ပစ္စည်းအရန်ကောင်းတယ်ပစ္စည်းအရန်ကောင်းတယ်စိန်နဂတ်တောင်လုတ်ဝေးလို့ရသေးတယ်ကိုယ့်ဘက်ကိုနားမှာကတ်လိုက်ဒီလိုနားမှာကတ်လိုက်ရင်ကိုယ့်နဂတ်နဲ့ကိုယ်ပဲစူပါကလူးနဲ့သာအသေးကတ်ထားလိုက်အဲ့ဒါပြီးသွားအောင်အမလေးကျမလက်ဆွတ်ထက်တောင် तू ကပို့ပြီးတော့ကျမထက်တောင် तू ကပို့နိုင်နေသေးတယ်ကိုယ့်လက်ဆွတ်ထက်တောင် तू ကပို့ပြီးဗလင်းပြီးပို့ပြီးတော့နိုင်နေသေးတယ်အမလေးဒါသာလက်ဆွတ်လုတ်ဝေးလိုက်တော့ကိုယ့်လက်ဆွတ်တောင် तू လောက်မလက်ဘူး तू လောက်မလက်စဘူး तू ကပို့ပြီးတော့လက်ဆွတ်ဖြစ်နေတယ်နော်ဒါလေးကဘလင်းလေးရင်44 46ပဲရပါမယ်။အိုးချီ30ပန်းစီလေးတွေ။ချီ30ပန်းစီလေးတွေကနည်းနည်းလေးပဲ။နည်းနည်းပဲကျန်တော့တာပါ။ဒါပေမဲ့ဖြတ်လိုက်ချင်လို့။ဒါလေးကလေတောင်လေး။ခုနကပိုးလေတောင်လေးနော်။ပြရမလား။ပင်ထောက်ထားတာကိုသွားမှာဟုတ်တယ်မမ။ကဲဒါလေးကပိုးလေတောင်လေးခုနလေတောင်ပုံစံလေးနော်။3000နဲ့ပေးထားပါရယ်ရှင်ဒါလေးကတော့လက်ကလေးကဒီလိုလေဂျပန်လက်ကလေးเนาะเนาะဒါလေးကဂျပန်လက်ကလေးနဲ့ပိုးလေတောင်လေး
သူကတော့အဲ့လိုလဲတောင်ကြိုက်တဲ့သူပေါ့နော်။မူရင်းဆေးက15000ကိုဒီနေ့13000နဲ့ပေးထားတာပါ။ပိုးလဲတောင်လေးဖြစ်ပါတယ်နော်။သူကတော့အဲ့လိုစကတ်ကလေးတွေနဲ့ပေါ့ကွယ်။စကတ်ကလေးတွေတော့ထက်ဝတ်တာလေးတွေအဲ့လိုမျိုးလေးတွေပိုလှတာပေါ့နော်။သူက office တာ elegant နည်းနည်းအစမတ်ကြကြဝတ်တာလေးတွေဆိုတော့ပိုလှတာပေါ့။ဒါလေးကတော့ good ပြတာနော်။ခုနပြထားတဲ့ဟာလေးပေါ့။ဒါလေးရှင်ဘယ်လောက်ရမှာ?ရှင်40ရင်40ချီတရားရာခိုင်နှောင်းချီတာကုတ်ပါလာတယ်။အော်ကုတ်ကမပါဘူးနာကုတ်ပြခိုင်းတာကဗျာပြပေးမယ်ကုတ်လေးလည်းတစ်ချက်ပြပေးမယ်လဲတောင်ရင်ဆိုင်လေးတီးပြစေတဲ့မမဟိုဟာလေးဟိုဟာသူကလေ38 36 38 40 ठी ရတယ်တရားရာခိုင်နှောင်းချီတာပန်းစီအောင်တယောက်မဲရပါမယ်ပေါင်း2000အရန်တန်တယ်တောင်း2000ဆိုင်ရောင်းဈေးတောင်း3000ကိုတောင်း2000နဲ့ပေးထားတာပါဒါဒီလာတဲ့သူတိုင်းတယောက်တယောက်ကိုမယူဘူးဆိုရင်3000 3000ယူပါတယ်ဒါပေမဲ့ကြပြမပန်းစီအောင်ပဲရှိနေတော့လို့ပါနော်ဒါလေးကပန်းစီအောင်ဆိုပေမဲ့အဲ့လောက်မလင်းဘူးနော်ဒီထဲမှာအဖက်နဲ့မို့လို့နော်ပန်းရောင်ကအဲ့လောက်မလင်းဘူးလှတယ်တရားရာခိုင်နှောင်းခြိတာဒီမှာကျန်ဘိုက်ဖုံဘိုက်ဖုံကိုဝင်ဆောင်နေတောင်ဝတ်လို့ရတယ်ဒီမှာကိုဝင်ဆောင်မိခင်နေတောင်မှဒီမှာကြီးအောင်အကြီးပဲပိတ်ဆောင်အများကြီးသုံးတာ 100% cotton ဖြစ်ပါတယ်ပန်းစီလိုရေးပေးပါပန်းစီ12လိုရေးပေးပါမူရင်းဆေး73ကို12နဲ့ပေးထားပါတယ် brand က new look brand မှာเนาะပန်းစီရောင်လေးတယောင်တည်းပဲကြပြမှာများနေလို့တခြားရောင်တွေတော့ရှိရဲ့ဟုတ်ဟိုမှာပန်းစီလိုရေးပေးเนาะပန်းစီ12လိုရေးပေးရင်က40ရင်40ဒါကြပြအခုရင်36တောင်40ဝတ်ထားတာเนาะ36 38 40 ठी ဝတ်လို့ရပါတယ်ရှင်သူကတော့လုံးဝတရားရာခိုင်နှောင်းကော်တွန်လေးဖြစ်ပါတယ်။အဲကိုဝင်ဆောင်မိခင်နေလဲဝတ်မယ်ဆိုရင်ဝတ်လို့ရတယ်။တော့နောက်ပြီးပေါ့ပွားရရနဲ့အပားကခြိသားစစ်စစ်ဖြစ်ပါတယ်။ဒါကတော့အထည်ကဗျာမှာရှိရင်အထည်15ဒေလောက်ပဲရှိတော့မယ်နော်။ပန်းစီအောင်15ဒေလောက်ပဲရှိတော့မယ်။အဲ့တော့ကြိုက်တယ်ဆိုရင်စီပီလာခဲ့ပေးပါ။လှတယ်ဒီအင်းကြီးကလေဘောင်းမီတိုနဲ့ဝတ်လဲလှတယ်။ဘောင်းမီရှင်နဲ့ဝတ်လဲလှတယ်။ဝတ်တဲ့သူတိုင်းကလေကြိုက်လို့လာပြန်ဝယ်ရင်ဝယ်မဝယ်လို့ရှိရင်တစ်ခါတည်းနဲ့သူက3ဒေလောက်ယူသွားတဲ့အင်းကြီးမျိုးအင်းကြီး item မျိုးเนาะအဲ့တော့ဒါလေးကနောက်မှလည်းကျေသေးလေးလက်ပါတယ်เนาะကျေသေးလေးလက်ပါပါတယ်ရှင်ဒါလေးကြိုက်တယ်ဆိုရင်တော့စက်နှစ်ပန်းစီလိုရေးပေးပါဆိုင်ရောင်းဈေးက73မှာ73တောင်မှာဒါတကယ်ဆိုရင်ကဗျာ15ရောင်းမှာ73နဲ့ပဲရောင်းပေးထားတာပါရှင်ပကြမဝမ်းဆက်တွေကပကြမတွေကဲမှာအစ်စ်မရောက်ဘူးဟိုပန်းဟိုဟာခေါ်ဟိုဟာတွေကိုကြည့်သေးလားတောင်ခရရောင်းဖဲတယ်တောင်ခရရောင်းဖဲ300ရတယ်ဖဲရင်ဆိုင်ဘယ်လောက်ရမှာရင်40တော့မတူတူอ่ะอยู่มั้ยဟုတ်แกบ่าမဟိမန်ဆိုပန်းစီ12อยู่มั้ยဟုတ်แกบ่ามาอย่างก้าวเนี่ย12000เนี่ยလေปูซูปัสสัตตันเนี่ย12000ถ้าอสตยาตันเนี่ยเนาะย่องอตาออกไก่จี้ละบาลุเลยสรอกดีอ่ะလေตะเกซอยกะบยาอะกูอยู่เร้ซี้หรอกอย่างเนี่ยวายแล้วแม้กะบยาโหอะกูตะช้าย่องนี่ส่วนเนาะกะบยาซี้เปียงมีย่องมาดีอ่ะจ้ะတော့กะบยาปั้นซี้ย่องนี่เนเน่หัวผิดนี่ลูกกะบยาซี้ช็อปไปย่องไปท่าล่ะเนาะအသေးကွက်အောင်လိုက်ကြရဆိုသူတို့မသိကြဘူးတော့ခဲဝန်းဆက်လေးသမီးကဲခဲဝန်းဆက်လေးအမခဲဝန်းဆက်လေးဒါလေးဝတ်ပြမယ်ဒါလေးကိုဒီနေ့အခုရှိတဲ့132ယောက်ပဲကန်ကောင်းမယ်ဒါလေးကို surprise ဈေးနဲ့ပေးမယ်ဒီတယောက်ပဲရှိတော့လို့နော်ဒီတယောက်ပဲရှိတော့လို့လမောင်းကြီးတယ်တော်မလားတယ်တော်တယ်မမလမောင်းကြီးလဲတော်တယ်သူကလက်ကလေးကတော့ဟိုဟာမမလမောင်းလေးတစ်ချက်ပြောပေးလေတိုင်းကြည့်ပေးမယ်နော်လမောင်းအိုးလေးပြောပေးလမောင်းအိုးလေးပြောပေးတိုင်းကြည့်ပေးမယ်တိုင်းကြည့်ပေးမယ်လမောင်းပုံမှန်ချက်အရင်ကြီးတယ်ဆိုရင်တော့မယူပါနဲ့ဒါရှိသေးတယ်မလားနည်းနည်းအပွင့်ရောရှိသေးလို့လားရှိပါပဲရှိတာမမ night dress ကဒါလေးရမယ်ဒီတရားဝဲရတော့မယ်ဒီတရားက16500ဒီနေ့ယူမယ်ဆို15000နဲ့ပေးမယ်စိုက်ကတော့စီပြီးမှမေးပေး तू ကအရန်ဝတ်လို့ကောင်းတယ်ပိုးဆွဲသားပိုးဆွဲသားနော်ပိုးအဆွဲပါသေးတယ်နော်ညဝိအင်းကြီးကပိုးဆွဲသားနော်အဲ့ဒါဝတ်ပါပိုးဆွဲသားဒါလေးကတော့ size က medium ကအသေးဆုံးပေါ့နော် medium လက် size 80 280 ठी လာပါတယ်ပိုးဆွဲတာအယံဝတ်လို့ကောင်းတော့အပါအယံအိတ်လို့ကောင်းတော့အသာလုံးဝမပူဘဲနဲ့အယံအေးတော့အသာဒီအသားကိုကြည့်ရင်လူတိုင်းကပူတယ်လို့ပဲတွေးပါပ
န်းစီက 100% ကော်တွန်ပါရှင်တရားရကိုင်းတော့ခြိသားစစ်စစ်ပါဒီအသားကိုတွေးလိုက်တာနဲ့ဒီသားရပူမယ်လို့ထင်လိုက်မယ်ဒါပေမဲ့ဒီအသားဒီတရားရကိုင်းတော့ထိလိုက်တာနဲ့အေးပြီးတော့လူကိုလေအင်းကြီးဝတ်ထားပြီးအိတ်ရတယ်လို့ကိုမခံစားရတော့ညဝိတ်အင်းကြီးအထက်2000ကိုတလိုက်တယ်နဲ့ပြူလာတာဟုတ်ပါတောင်းမှလာရယောက်ျားလေးမင်းကြီးကိုဝေးလို့ရလားပန်းစီပြန်ပြပေးပါလားတဲ့။အော်ပန်းစီကဒီမှာရတာပေါ့ယောက်ျားလေးမင်းကြီးရညဝစ်လား လမောင်း14တဲ့မလမောင်း14ဆိုရင်ငါလမောင်းတိုင်းကြီးကဘယ်လောက်ရှိလဲတော့ဒီမှာမှပန်းစီလေးက12000နဲ့ပဲပေးထားတာဒီမှာပါသွား 100% ကော်တွန်တရားရခိုင်တော့ကော်တွန်ဘူပီကြော်တယ်ဘာမှမမြင်ဘူးဆိုင်နေတာဒီမှာမှ12000နဲ့ပေးတာဒါဒီတရားမဲ10 14တန်းကြီးလား14 14ဆို17 14တန်းကြီးလား14ဟော14ဆိုရင်တော့မရတော့ဘူးမငါတန်းကြီးဟိုဟာတော့ပါလေ14တော့ရှိလားညဝင်းအင်ကြီးကတော်လာတယ်အမဘလို့ဘယ်ဟာဘာအောင်မေးရလဲညဝိတ်ကိုလမောင်း14ပြောလာ။အော်ညဝိတ်ဆိုင်လာလမောင်း14တော်တယ်မ။ညဝိတ်ကတော့လမောင်း14တော်တယ်။အဲဆက်တိုင်းနိုင်ရတော်တယ်။ဒါလေးနော်ဘာမှ12000နဲ့ပေးထားတာပါ။လမောင်း15တိတော်တယ်။အခုတက်ဒီအောင်မေးတဲ့ချိန်လို့။ဒီရလား။ဒီရဆိုရင်အဲဆိုရင်14တော်တယ်။မညဝိတ်ကတော့ကောင်းကောင်းတော်တာကျင်းသေးတယ်။ညဝိတ်ကတော့ကောင်းကောင်းကြီးကိုတော်တယ်။อ๋อนอกจากหัวเลวุบ่ยามหลุคุณน่ะอณีเลยอะแท้ณีดิเออว่าแล้วดิมาคุณน่ะเฉยไปแล้วอ๋อติ้งๆอีรู้อภัยอ่ะแลติ้งเสียจ๋าแหละจนมานี่ขึ้นแล้วเอ้ติ้งๆที่เนี่ยยามติ้งๆดิหาเลโซเซอร์ไพรส์ซีเนี่ยไปมั้ยดิตะเซ็มแม้ตะอย่างไว้ชั่วโลวิทพูได้ตัวใดดีดีอิงญีโกดีอเซ็มเวยทวาพูだใบแม้ดีอิงญีโกวิทพูได้ตัวใดดีไซมาลาวิทพูได้ตัวเวยทวาได้ตัวใดဒီအင်းကြီးဝေးရတဲ့ feeling နဲ့ခံစားချက်ကိုတော်တော်များများသိပါရရှင်။ तू ကပန်းနီရောင်လေးသိလား။ပန်းရဲ့ရိမ့်မို့ဘူးပြည့်ချိန်တည်တယ်။ပန်းရဲ့ရိမ့်မို့ပန်းနီရောင်လေး။ညဝေလေးက16500ကို19000နဲ့ပေးရပါတယ်။မမဒီနေ့ live မှာယူမနော်။ပေါ်ကြပြတော့ဆိုင်ရောင်စည်းက16500ကိုပန်းစီစနစ်ယူမယ်။မမဤပွင့်ရပါတယ်။ဟိုဘက်မှာပန်းစီတွေရှိသေးလား။ယူမယ်။ဒါကဘူးဒီဟိုလိုလား။ကဲဒါလေးဒီမှာ byte မှာလဲ dripping ပါတယ်ထမိန်ဓုလိုမျိုးเนาะထမိန်ဓုလိုမျိုးလေးခေါင်းဝင်လိုမျိုးလေးဒါလေးကိုဒီနေ့ဒါပါ site တွေရမှာလဲ40 42များလဲ40ယင်40 42เนาะယင်40 42သမားကို21000ရောင်းတာအရင်စေးအော် 19500 19500ကိုဒီနေ့ကဗျာ16000နဲ့ပေးမယ်ဒီတရားမဲရှိတော့လို့เนาะဒီတရားမဲရှိတော့လို့ပါ16000နဲ့အပေါ်အောက်ကောဝမ်းဆက်ရတာအယံတန်တယ်ညဝေလေးယူမယ်တဲ့ဟုတ်ကဲ့ပါမမ KP Fashion 3လေးမှာတစ်ချက်လောက်မှာပဲတရားရခိုင်နှုံးခြိတာဆွဲတာတရားရခိုင်နှုံးခြိဆွဲတာလုံးဝနိုင်လုံးမပါပါဘူးလုံးဝမပူပါဘူးအသားလေးရဤဖတ်ပြီးတော့ဘိုက်ပူခြင်းကိုလုံးဝမရှိပါဘူးဒီမှာ dripping ပါလို့เนาะဒီမှာထုံထားတဲ့ dripping ပါတဲ့အတွက်ကြောင့်သူဒီဝါတဲ့သူလည်းအယံဝတ်လို့ရတယ်အသားလည်းဆွဲလိုက်တာမှအယံပဲเนาะဒါလေးကပန်းစီ16ဟုတ်ပန်းစီ16မှယင်40 42เนาะယင်40 42ကြပြာဝတ်ထားတာ40မဟုတ်ဘူးကြပြာဝတ်ထားတာ36တက်ရောက်ပဲရမယ်ကြပြာဝတ်ထားတာယင်36ကတက်ရောက်ပဲရမယ်ယင်40 42သမားတွေရမယ်เนาะယင်40 42သမားတွေအယံတန်တယ်မမတို့ဒီလိုအပေါ်အောက်ကောချုပ်ခတာမရှိပိတ်ဆံပေါ်တာမရှိ16000အယံတန်တယ်အရင်ရောင်းသေးအောင်19500ရောင်းတာတော့အခုဆိုရင်ကြပြဒါတွေက2000ကျော်ရောင်းရတော့မှအပေါ်နဲ့အောက်နဲ့တစ်ဆက်သေးတယ်အခုချိန်မှာအင်းကြီးတထဲတဲ့တောင်1000ကျော်ဆက်ကတထဲတဲ့တောင1000ကျော်ဖြစ်နေရင်36ဆိုရင်အမဟိုကတရားတထဲပဲရမယ်ဘုထားတဲ့ site လေးရှာမစုလာပေးလိုက်နော်36အမဟိုဘာရှိသေးတယ်ဆင်မရှိမှ36ကတယောက်ခွဲရမယ်မမရမင်းမြင့်လေမရတော့ဘူးနော်အဲပန်းစီ42ကောင်းလေးရတယ်မကောင်းလေးချစ်သူပန်းစီ42ရပါတယ်ရှင်အဲ့ပြပေးမယ်ပြပေးမယ်မတုတ်ကလေးပြပေးမယ်နော်အဲ့တော့ဓာလေးကအရန်လဲလှတယ်အရန်လဲမရှိဘူးအရန်လဲမတူဘူးဘာဖြစ်လို့ပြားမဲ့သူတွေပြန်ခိုင်းတော့လေအေးဟုတ်တယ်အဲ့ဒီလိုပြန်တော့နော်အဲ့တော့ဓာလေးကအရန်လဲမကတ်ပါဘူးရှင်ဒီမော်သုံးအောင်ပြန်ရတယ်ဟုတ်ပါရဲ့မှာပါရဲ့နော်အဲ့တော့ဒီပေါ်ကနေကြပြကုတ်ကလေး
กอกคลีทําไว้ป่ะเนาะกอกกะกะเหมียลีอะติเตอะหมายไม่ยอกโนอะติเตอะหมายไม่ยอกโนใต้ไม่ป่ะนัดยา2ยอกยามกวยอะห่านี่ป่ะไล่รู้ရှင်ไส้มาบ้ามาไม่ရှိတော့ไส้มาไม่ต้องยอกไปนะดิโหอกอลไส้มาพี่เท่มาไม่ရှိတော့ยางไล่รู้ရှင်ใต้เนี่ยမမမမအမီဆန်လေးဘာလေးမေးလိုက်တာလဲကြပြမတွေ့လိုက်လို့မမအလုံးမစမမမနွယ်ဒီကပေါင်150 150ဆိုရင်ယင်40 42ရပါတယ်မမပင်ထောက်ထားတဲ့ CB လေးကိုတစ်ချက်လောက်ခိုင်းပေးနော်စကတ်အရှိလေးတွေမမခဏလေးနော်စကတ်အရှိအောင်မလိုက်ပြီးမှပဲဒီထဲမှာပြန်ကြည့်လိုက်ပါကြပြအရှိမှတစ်ခေါက်ပြထားတော့လေဒါလေးက32ယင်32တစ်ယောက်ပဲရမယ်2,300နော်ယင်ရှင်32 34အပြားလေးရှိရောမနော်နှစ်ပြားလေးနော်မရှိတော့ပါဘူးရှိတယ်ရှိတယ်ပုံမှန်ရှိတယ်အဲ့တစ်ဆယ်ပဲရှိတယ်ဒါ42ပေါင်140ရှိတာလားရှိပေါင်140မှာကာဝင်လားပေါင်140ကာဝင်ဆိုတော့ရှိပါလေဒါအရင်32ဒါအရင်42ဒီမလေးကိုကြည့်ဟုတ်ကဲ့ပါကိုရစ်ဘင်ကျေးဇူးတင်ပါတယ်เนาะအဲ့တော့ဒါလေးက2,300 2,300မှာ तू อ่ะฉีตาฉีဟိုอ่ะလေฉีฉีเอ๊ะတဲ့အသားกว่าจั่วจั่วจั่วအသားမဟုတ်เอ๊ะတဲ့အသားเนาะ तू ကရင်ဆိုင်လေးနဲ့ပြောပြီးမှာပဲဒါလေးကရင်42ကြပြဝတ်ထားတာယင်32နော်ဒါလေးကယင်32ဆိုင်လက်ကအတွန့်နဲ့နော်လက်ကအတွန့်နဲ့ပါ origin နဲ့အတွန့်မှာနော်ဖြီးချလို့မရအောင်နော်လက်က origin နဲ့အတွန့်မှာဒါလေးကတော့ယင်ဆိုင်နဲ့မှာပြီးဈေးနှုန်းလေးက2,000နဲ့မှာ3,000ပဲရှိပါတယ်ကုတ်အင်းကြီးကို2,300နဲ့ဝေးရမှာဖြစ်ပါတယ်ကတင်လည်းကောင်းတယ် brand လည်းကောင်းတယ်ကုတ်ယင်42ယူမယ်တဲ့ဟုတ်ပါဒေါ်နွယ်နွယ်ဦးလေးရတယ်နော်ဒါလေးကအသားလည်းအရင်ကောင်းတယ်အသားလေးခြိဆွဲသားလို့အသားမျိုးလေးတိလားခြိဆွဲကုတ်လိုမျိုးမာကျွတ်ကျွတ်ချော့ချွတ်ချွတ်အသားမဟုတ်ဘူးအသားလေးကဤဖတ်နေရပဲနော်အဲ့တော့ယင်ဆိုင်နဲ့ပြောပြီး32 34 36 38 40 42ရှိလိမ့်မယ်နော်ရှိလိမ့်မယ်ဟုတ်ဟမ်42တည်းပဲရှိတာအော်မမ42တည်းကြီးပဲရှိတာတဲ့ဒါကြောင့်စီလာခဲ့နော်ဒါလေးက32ကတထည်ပဲရမယ်ယင်42သမားလေးတွေတခြား site ကလေးတွေကတော့စီဒီမှာတစ်ချက်မေးပေးကြပါတို့ဟိုကောက်ထုတ်ကိုတစ်ချက်ပြန်စစ်ပေးမယ်နော်ကောက်42ယူမယ်ဟုတ်ကဲ့ပါမမပင်ထောက်ထားတဲ့ CB သွားပေးကောက်32အမဆုလိုက်ပေးလိုက်ရောဒါမဆုလိုက်ရောဒါမဆုလိုက်ပေးလိုက်နော်မမတို့ဒါပေးလိုက်တယ်နော်အဲ့ဒါ32ရဲ့နေတစ်ထည်ပဲရှိမှာဆိုတော့ဒါအမဲအမဲကတော့နည်းမယ်လက်ပြရှိတယ်အမဲလည်းရှိတယ်ဒါရ80 20တယ်80နော်ဒါအမဲရှိမယ်သူကလက်တော့နေရဆိုရင်အမဲရှိမယ်နှက်ခါနှက်ခါရောင်ရှိမယ်နှက်ပြရောင်ရှိမယ်နော်အရာက site ကတော့စီဒီမှာမေးပေးနော်မမစီဒီမှာမေးပေးပါရှင်နော်အဲ့ဒါရမယ်။အော်နောက်ပြီးအစိမ်းရောင်ကုတ်လေးနှစ်ထည်။ယင်38ရလိုက်လားတဲ့။မမယင်38ကုတ်ယင်38ကစီမီမှာကြည့်ပေးမယ်။နော်စီမီမှာကြည့်ပေးမယ်။ကြပြာကုတ်တွေလိုက်တယ်မထည့်တာတော့ stock မစစ်ထားတော့လေ။နောက်ပြီးရာသီဥတုကလည်းကြပြာကုတ်တွေဆိုတိတ်မဖြီသေးတော့လေ။အဲ့အထုပ်တွေကတော့ရှိတယ်။မမ CB လေးတစ်ချက်လောက်ဟိုင်းပေးနော်။ကုတ်ကလေးတွေတစ်ချက်လောက်စစ်ပြီးရောပြမယ်။အော်ဒီအစိမ်းလေးနှစ်ယောက်ရမယ်။900နဲ့ပေးမယ်။900နဲ့ပေးမယ်အစိမ်း2ယောက်ရမယ်ပေါင်ကြိမ်100 120ဟုတ်ချီသားချီပါလီကုတ်အင်းကြီးကိုချီသားပါလီပါလက်ပြရင်38ရလာတဲ့ဟော42ရင်38ဆို42 site တော့ဝင်လို့ရမယ်အမမဟုတ် CB တစ်ချက်ဟိုင်းပေးလို့ CB တစ်ချက်တော့လာခဲ့ပြီတော့ကျွန်တော်အဲ့ဒီလက်ပြရှာထားပေးမယ်ဒီလက်ပြအထုပ်တထုပ်လုံးကဲပေါင်ကြိမ်100 110ကုတ်ကုတ်ခန်းထဲမှာပေါင်ကြိမ်100 110အစိမ်း900 2ယောက်ခွဲရမယ်Korea Expo ပါ120အောက်ပဲရပါမယ်110အောက်ပဲယူအမားတို့တခါကြာ110ပဲ110ထိပဲရမယ်100 110 90 100 110အစိမ်း900 90 ပေါင်100ပေါင်110အစိမ်း900 Korea Expo ပါလိုက်မတော့လားအသားပပလေးအသားပပလေးနဲ့ဤပါတယ်ကုန်းနှပြလေးရသေးတာတယ်မမကြီး CB တစ်ချက်ဟိုင်းမေးstock စစ်ပေးမယ်နော်။ကြပြားပထမ live တက်မှာမထည့်တာတော့ stock မစစ်ထားလို့ပါ။ stock စစ်ပေးမယ်နော်။ဒီကုတ်အစိမ်းလေးကပပလေးနဲ့နှာပါတယ်။ဒါလေးကတော့900နဲ့ပဲရပါမယ်။ပေါင်စိမ်း90 100 110ပဲရပါမယ်။ဈေးနှုန်းလေးက
6000มาเนาะตูก็တော့ดีเล็กคลีอ่ะแหละเข้าลงยาได้ရှင်ดีเล็กคลีอ่ะดิโลไม่จ่ายหิงเล็กคลีอ่ะแหละดิโลนี่เข้าลงยาได้มันเนี่ยดีไอ้ไม่ต้องอ้าวเว่ยๆอย่างเนี่ยว่าซีซ่าดิจ๋าอ๋องดิอ่ะบาดิเปลี่ยนสีนี่มาไม่ดีเนี่ยเนี่ยงาပြောเลยดิเนี่ยแม่ผละสะเต้ยโชว์ตั้วแม่มูไม่แท้เนี่ยงาญาไอ้ดอกเลยโซ่แล้วมูเนี่ยงาပြောละมันน่ะไม่มาอูล่ะตะพี่ๆเนี่ยลักษณะลาอีมาล่ะงาไอ้นี้นี่ดาเลยเดียวงาอเปลี่ยนตั้วละแต่ปูหละเลยโซ่ล่ะดูเป้ตะดิโลเล่นละเข้าเลยอ่ะเซ็งไซจี้โหลจินน่ะแหละไซจี้ไม่ရှိတော့လို့ပါ तू ကတော့ပေါင်းချင်း100 130ပဲဝင်လို့ရပါမယ်90 100 130 130ကျော်ရင်တော့မတော်ပါဘူး तू ကလေကုတ်တေတဲ့မှာလေခင်ဗျာထုတ်ဖို့တည်းကကုတ်တေတဲ့မှာဒီကိုရီးယားနိုင်ငံကလေကိုရီးယား export ကုတ်ကအကောင်ဆုံးပဲဝေးရတဲ့ကတ်တင်ကလေဘာလို့လဲဆိုတော့ तू ကကိုရီးယားနိုင်ငံကုတ်တေတအားဝတ်လို့လားမသိပတ်တန်နေပါဆိုတေအောင်မိုက်တာတချို့နိုင်ငံတွေကကုတ်တေဆိုတော့ तू ကကုတ်မခံစားလို့လားသူတို့ရဲ့လူမျိုးတွေကကုတ်သိမ့်မှုလို့လားမသိဘူးတိလားကိုရီးယားကိုပို့တဲ့ကုတ်ဆိုရင်အရန်ကောင်းတယ်အမထိတ်တာရရဲနတ်ပြ40မိနစ်ကရရဲမထိတ်တာရပါတယ်နတ်ပြမထိတ်တာဝန်နေကြပြီးတော့ဘဝနေကြဆိုတာထက်ကို40မိနစ်တရားရှိတယ်ဆိုတာကိုပြောချင်တာ40မိနစ်တရားကြပြမှာရှိတယ်ငါဝင်ပြပေးပါဦးနဲ့မနော် you နွယ်ဂါဝင်လေးဒီတော့ဒီပြပေးပါမယ်ခင်ဗျာဂါဝင်လေးတွေကအစိမ်း900မဆုလိုက်ယူမယ်တဲ့မဆုလိုက်ရပါတယ်နောက်တယောက်ရပါအောင်မယ်အပေါင်း90 100 110ရပါတယ်ဒါလည်း110 ठी ပဲ90 100 110 ठी ပဲရမယ်သူကရှိသေးတယ်ဟာ12000ဒီကောက်ယူရမဆုနိုင်လားမဟုတ်အစိမ်းယူတာအစိမ်းမဆုလိုက်အများကြီးပဲယူပါသေးတယ်တရားကအဲ့ဒါကဘလောက်95ဒီဆိုင်ပေါ်ဒီဆိုင်ပေါ်95 105ဒီမှာဒါ105 105မိုးချင်အနက်အနက်ပါလာတဲ့ကိုအင်းကြီးအနက်ကလေးပါတယ်မှာကိုအင်းအနက်ရှိတယ်ပြပေးပါမယ်ကိုအင်းကြီးအနက်ကကောင်းရင်းနေကလက်တွန်းထဲမှာလည်းရှိရလက်တွန်းထဲမှာအနက်ခွေးတော့ဝယ်ခုနလက်တွန်းထဲမှာအနက်နေပြီဆိုအနက်ကနေတယ်ဒါပေမဲ့ဝါဖြစ်တာဒီကြီးလေးဖိုက်ဆာနေရတာစကားလေးပြောနေတယ်ပုံချင်းမှာအကောင်သိလို့ဒီမှာဒါလေးကလည်းပေါင်ချင်းအာဒါလေးက12000เนาะ12000မှာဒါလေးကတော့ပေါင်ချင်း100 110ချီတာချီတာချီချမ်းတာฉีจันดาฮะฮะตะมี้เอฮะตะกายอยู่ตัวพ่นน่ะล่ะแหเอตะเต้ปีนทั่วไม่ปีนออกเลยตอดีล่ะบ่อมีเมียนลูกโหเสร็จปีนบ่มีเมียนปลอกตรงเอ้มาเมียนก้าไต่มา50นิดเดียวป้าไม่ชื่ออยู่มาดาลีก็เลยปองจิง110 12000ဒီဟာလေးက12000ဟုတ်မဆီဆန်ချကိုလေးကချက်ပေါက်လေးတစ်ချက်လောက်လာခဲ့ပြီပါနော်ဒီဒီဝတ်ထားတဲ့ကာဝင်လေးကတော့ရင်36ထဲမှာကျွန်တော်ရှိမရှိသေးချက်ကြည့်ပြပါမယ်ချက်ပေါက်လေးမှာတော့တစ်ချက်လောက်မှာထားပြီပါနော်တော့ကြည့်ပြပါမယ်နော်ဒါလေးကခြိတာကုတ်လေးပေါင်ချိန်90 100 110ကုတ်မယူတဲ့ရတယ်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 ဘာဖြစ်ဘူးရတယ်မအေးစေးနော်ကဲအဲ့တော့ဒါလေးတွေရပါမယ်တိုက်တယ်ဆိုရင်တော့အာ CB လေးမှာမှာပေးပါမနေ့ပြန်လာမဲ့သူတွေဆိုရင်လည်းကြပြာကဒီနေ့ live ထဲမှာပါတဲ့ဟာလေးဆို 5% shop ပေးပါမယ်နေ့ပြန်ကြရင်တော့ထုံးစံတိုင်းပဲတနင်္ဂနွေနေ့ဟဲ့အသီးတွေဝယ်ရမယ်နော်ဝယ်ပြီနေ့ပြန်တနင်္ဂနွေနေ့ဖြစ်တဲ့အတွက်ကြောင့်အာဆိုင်မှာတော့လက်ဆောင်ပေးမယ့်အစီအစဉ်လေးတွေလည်းရှိပါတယ်အဲ့တော့ကြပြာတို့ဆိုင်လေးကိုလည်းလာခဲ့ပါလို့ဖိတ်ပါတယ်နော်အားလုံးကျေးဇူးကြီးတင်ပါတယ်တတား